ယနေ့အားလုံးသောယောဂီပုဂ္ဂိုလ်စင်များအတွက်ခေါင်းကြီးဟောကြားမဲ့တရားကအကြောင်းအမှားကြီးဝိသံခာပိဋကတ်ရဲ့ဗတ္တရားပါလေ။ကျောင်းမကြီးဝိသံခာဆိုရင်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမသိတဲ့ပုဂ္ဂိုလ်မရှိဘူးနော်။ကျောင်းတကာရဲ့နာမည်ပင်တို့ကျောင်းမကြီးဝိသံခာတို့ဒါပေမဲ့ကျောင်းမကြီးတိတိတို့ကျောင်းတကာရဲ့ကျတော့မသိရဘူးဖြစ်နေတယ်။เจ้าแม่กาญีอ่ะปุญญวัฒนานะเจ้ามาญีอ่ะวิตากาไอ้นี่เจ้ามาญีวิตากาก็เนี่ยสอนเนี่ยสิกุรอมแยกกะเอตะแลกวยไปเนี่ยเอตะแลกสึกาชุชนเนี่ยกวยเนี่ยมาชุชนน่ะเนี่ยสอนคือฌานอมโยตะนีเนี่ยมาอตาสงสู่เนี่ยโพธิสัตว์เภกะวิมานีท่านก็เนี่ยจิตายันโตသာတေင်္ဂဗျာရှင်ကိုရောမြတ်ရဲ့ဒါနာတော်မှာဓာယိကနအနုဒါနကိုပေးလိုကြကုန်သောဥပါတိကနာအယုသမီးတို့တွင်ယရိတံယရိတဝိတာကအကျင်ဝိတာခတိအတိရှိ၏ဧတေတဝိတာကဧဝိတာခတိဓာယိကနအနုဒါနကိုပေးလိုကြကုန်သောဥပါတိကနာအယုသမီးတို့တွင်เอกันเอกันญาสุนตาทุกข์ဖြစ်ပါ၏อีติอิโตมังวาบุญณธรรมนะติเมยရှင်กุรอญัตติกะติติก้องสวนะตวยเมยญาณโนมุขะบาเตติเอยเจ้ามายุจากาเป็นญุมาจองสงเกตะเลยสวยตาวิถีญุมาจองสงเกตะสุนันเกအဲ့ဒီကြောင့်ကြီးရဲ့နာမည်ကပုပ္ပာယောအဲ့တော့သူရဲ့ဇာတိကတော့တာဝတိမဟုတ်ဘူးတဲ့သူရဲ့ဇာတိကဗတ္တိယမျိုးအဲ့ဒီဗတ္တိယမျိုးဆိုဒီကမကရနိုင်ငံမှာပါဝင်တယ်တာဝတိမျိုးဆိုဒီကကောသလနိုင်ငံမှာပါဝင်တယ်ကောသလနိုင်ငံဆိုတော့ကဘယ်ကြီးကောသလအုပ်ချုပ်တဲ့နိုင်ငံမကရနိုင်ငံဆိုဒီကဘယင်ဗိမိတာရာအုပ်ချုပ်တဲ့နိုင်ငံဘယင်ဘိတာတော်ဘယင်ဇာတတကိုချုပ်တဲ့နိုင်ငံဒီမဂရနိုင်ငံအဲ့တော့ဗရိယံမြို့ဟာကျောင်းပါကြီးဝိဒ္ဓကရဲ့ဇာတိအဲ့တော့နိုင်ငံကမဂရနိုင်ငံသူရဲ့ဖေကဒနေဇယတထေးအဲ့ဒီဒနေဇယတထေးရဲ့အဖေကနမကြီးတထေးရဲ့မှာတယောက်ပါဝင်ဖြစ်တဲ့မေတ္တကအဲ့ဒီမေတ္တကဒီကကျောင်းပါကြီးဝိဒ္ဓကရဲ့အဖိုးပဲမေတ္တကတို့သောတိကတို့ဇတိလတို့ဆိုတာတကယ်နမကြီးတထေးလေးအဲ့တော့ဝိတ္တာကရဲ့ဘုရားတဲ့မေတ္တကပစ္စည်းဥစ္စာဇေဝပဒတရားလည်းအလွန်ကောင်းတယ်။အဲ့တော့ဘုရားတရားတန်ခါယေနသုံးပါးကိုအလွန်ကြည်ညိုတယ်။တရားတည်းတစ်ခုကျမ်းရတယ်။ညဇောဘုရားဒီဗတ္တရားမျိုးကိုကြွလာမယ်။အဲ့ဒီကျွန်တော်ကဝိတ္တာကကလေးပြောလက်ရှိသေးတယ်။အဲ့တော့မလို့မျိုးကမြတ်စွာဘုရားကြွလာမယ်ဆိုတော့ဒါမလို့မျိုးလူမျိုးသားတွေကိုဓမ္မလောကဟာတရားနဲ့ချီးမြှောက်ဖို့အဲ့တော့ဒီအခွင့်အရေးမတော်တဲ့လက်ခံလို့မဖြစ်ဘူး။ဘာရဲ့ဒီနေဝိဒ္ဓါကမြတ်စွာဘုရားဗတ်ကျုပ်ကမှဖြစ်နေမြတ်စွာဘုရားတော်ကျုပ်ရင်ဘုရားနဲ့တွေ့နေဘုရားနဲ့တွေ့ရင်တရားဓမ္မနဲ့နာကျင်ဝင်ရမယ်။အဲ့လိုတရားနဲ့နာကျင်ဝင်ရင်သူ့ရဲ့ရှင်နဲ့သုံးသားနဲ့မှမြတ်လုံးတဲ့အဆုံးအမရောက်ပါ။အဲ့လိုမဖြစ်သေးဘူးဝိဒ္ဓါကငါတော်ကျုပ်ခိုင်းတယ်ဆိုပြီးတော့ဝိဒ္ဓါကနှက်ခေါ်ပြီးတော့အမင်းရေးတဲ့မြတ်စွာဘုရားဘယ်နည်းပြန်ပါ။ဘာလို့ဗာရိယမျိုးကိုကြွလာနေလဲ။အဲ့တော့နာမည်သွားချူရမယ်နော်တဲ့အဲ့တော့ဝိဒ္ဓကလည်းဒီမာကြီးဆရာကြီးရဲ့ကလေးပါလေဆိုတာဟုတ်ရဲ့ဘုရားကြွလာမှာတော့သွားချူမှာပေါ့အေးဟုတ်ပြီဘယ်နည်းနဲ့မှကြွလာနိုင်မယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာဝိဒ္ဓကပြင်းမြတ်စွာဘုရားရဲ့ကြွလာတယ်ဆိုတော့အဲ့ဒီဗရိယမြို့သူမြို့သားများနဲ့တကွာမြတ်စွာဘုရားကိုသွားချူရင်အဲ့တော့မြတ်စွာဘုရားကရောက်တဲ့အချိန်တရားဒဂရတွေကိုတရားဟောတရားကြည့်တော့မိန့်တဲ့ဒီတရားပေါ်မှာအာလုံးစဉ်းညွန်လာခြင်းဆိုတဲ့အခါကျတော့မှသစ္စာတရားကိုဟောလိုက်။အဲ့ဒီသစ္စာတရားလေးဆိုတော့ဝိတ္တကတော့တောတာမှဖြစ်သွား။ဝိတ္တကတော့တောတာမှဖြစ်ခြင်းဒီအဖို့ဖြစ်တဲ့မေတ္တာကလည်းဆက်ဆောင်မှုကြောင့်တရားနာဝင်ရတယ်ဆိုတာမိန့်တဲ့အဖို့ရဲ့ကျေးဇူးမူတာ။ဒါကိုကြည့်ရင်ခေါင်းကြီးတို့ဒကာဒကာမသူအညက်မိဘလူကြီးသူမဘာလို့တူရမလဲဆိုရင်အခုပြည့်တဲ့မေတ္တာကိုတူယူကလူကြီးဆိုတာသူများရဲ့ယနေ့နှုံးသားထဲမှာဖျားတည်ပေးရအလုံးသားမှာဖျားတည်ပေးဖို့ရည်ကြီး
နောက်တော့မှဘုရားမရှိဘူးဆိုရင်ဘယ်သေးရေဒီဘုက္ခုနော်အပြင်မှာဇေဒီပရိဟုတ်ဒီဘလောင်းညံကောင်းကြီးကြောင်းဒီဘလောင်းညံညာနောက်တော့တည်းမှာဘုရားမရှိဘူးဆိုရင်ကြောက်ကံဘုရားနဲ့မရောတော့ဘူးကြောက်ကံဘုရားမရောရင်တရားဓမ္မတွေလည်းပဲနာကြခွင့်မရတော့ဘူးအခုဘုရားရှိရောက်လာတော့ဝိသကာဘေးသက်ရေတရားဓမ္မတွေနာကြခွင့်ရတာဘူးလားဒါကြောင့်အမွေပြေးဖို့လိုတယ်တဲ့ဘာအမွေလဲဆိုရင်ဓမ္မအမွေကြောက်ကံဘုရားသွားရင်ခေါ်သွားရမယ်နောက်ကိုပြီးရဘုရားသာတရားသာတွေသင်ပေးရမယ်တချို့ကလေးတွေဘောက်ကလာကတော်ကျိုးတော့မရတာရှိတယ်အဲ့ဒါမစုရင်အာမင်ကျဲတယ်မိမတွေအဖိုးဘွားတွေအာမင်ကျဲနော်ဘုန်းကြီးတို့ဆိုရတယ်ပဲကိုကြောင့်ရောက်လာမှဒီတိဒီစားတွေကိုသင်ပေးလို့ရတာကိုပြဘုန်းကြီးလိုခဲ့တဲ့တုံးလေးတွေကဘုန်းကြီးကြောင့်မှဓမ္မစကူအပတ်စဉ်ဖွင့်နေပေးအစားလိုက်ရတော့200 300ဟာအများကြီးပဲတခါလေနောက်တနေ့ကျတော့100လောက်ပဲချန်တော့နောက်တတိယနေ့ကျတော့60လောက်ပဲချန်တော့စတုတ္ထနေ့ကျတော့80လောက်ပဲလာတော့အဲ့ဒီအစိတ်ကလည်းပြိတဲ့ရေတန်းက3လေးယောက်4တန်းက2ယောက်3ယောက်ဆိုဘယ်လိုမှနေလို့မရတော့ဒါနဲ့အဲ့ဒီဓမ္မစကူအပြည့်လည်ရတယ်နော်ဘုန်းကြီးတို့ဝတ်ဆောင်မှုတွေအကုန်ပြီးပါတယ်ဘုန်းကြီးတို့ကိုယ်တိုင်နေနေလာမဟုတ်ပါဘူးဆရာဆရာမတွေခေါ်ခေါ်ပြီးတော့တချင်းလေးတွေပါလေးလေးနဲ့အလားကြပြားလေးတွေနဲ့ဆိုတော့ကလေးတွေစိတ်ဝင်စားမှုရှိအောင်ဆိုပြီးတော့အဲ့ဒီလိုကိုတကယ်စနစ်တကျဘုန်းကြီးတို့သင်ကြားပေးတယ်သို့တော့ရပ်ကထမစီတယ်ပြပါလေကကြောင်းမလွတ်ချမလွတ်တော့လေဘုန်းကြီးတို့ဘလို့မှသင်ပေးလို့မရဒါကြောင့်မိဘတွေအမိနဲ့အဲ့လိုဓမ္မစကူတွေရင်းရင်းကိုသင်တန်းလေးနော်ရှိတယ်ဆိုရင်ကိုသားကိုသမီးကိုမြင်းမြင်းကြီးကိုပို့ပေးဖို့လိုတယ်နော်အဲ့ဒါပါအမွေပေးနေတာသာဒီကိုပေးတယ်နော်အာလုံးနားနေထားရမယ်မင်းတကသူ့ရဲ့မြေလေဝိဒကမြတ်စွာဘုရားသွားကြိုတိုင်းတတ်ရခုမဖြစ်သွားတာအဲဒီတော့သောတာပန်ဖြစ်ပြီးတော့အတာနာတော်ကြီးကိုသောတေကကြောင့်ဖြစ်ပြီးစီလေးပါထောက်မှလူတိုင်းလည်းဒါအကြောင်းပါဒီဝိဒကဆိုပြီးတော့ဖြစ်သွားတယ်သူရတဲ့ဝိသိကဘာလဲဆိုရင်အင်တဂျက်ဝဲဒီနေ့ကဘာလဲသိတဲ့ရေဒီဟာတို့ကသိကြီးတို့ဒီကြီးတို့ကသိကြီးတို့ဆိုတဲ့ဘောဓိတိပြည့်တယ်ဆိုတာဘုရားရဲ့ချက်ကဘောဓိတိပြည့်တာမျိုးကိုကြည့်ပြီးတော့ဒါအတူယူထားတာနော်အဲ့တော့ကျောင်းသားဒီကကရတဲ့ဘောဓိတိကဣတတဲ့ထွချွန်တဲ့ဘွယ်ဗေဒယာမှာထွချွန်တာလည်းအလူရှင်အမျိုးသမီးရဲ့မှာလာဆုံးအဲ့ဒီဘွယ်ကိုရတာတော့လည်းပြည့်တဲ့ရေကျောင်းနဲ့ရတာတော့မဟုတ်ဘူးခုလွန်ခဲ့တဲ့ကမ္ဘာတစ်သိက်ကလောကဘုရုပုဂ္ဂရာမြတ်စွာဘုရားဝန်ထွန်းတော်မူခဲ့တယ်။အဲ့ဒီဘုရားနဲ့ချက်မှာတရားမြတ်ကောင်းရာမျိုးသမီးလေးပြောင်းအဲ့ဒီမျိုးသမီးလေးကဘုရုပုဂ္ဂရာမြတ်စွာဘုရားရှင်းနေတာဆိုတဲ့တဲ့ကြောင့်ကဘုရားဘုံမှန်သွားဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုကုသိုလ်ကောင်းမှုတွေဘုံမှန်လို့အဲ့လိုလုပ်နေတယ်အားပြရဘူး။အော်။ကျောင်းတက်ကကျောင်းမှာလူနိုင်တဲ့တာငါတော့အဲ့ဒီလိုမလူနိုင်ဘူး။ကဲပါလေဒီဘဝမတူနိုင်ရင်နောက်ဘဝတူနိုင်ရမယ်ပေါ့လောကမှာဆန္ဒအရှိတည်ဘယ်အရာမဆိုအောင်မြင်နိုင်တယ်အဲ့တော့ငါစုပန်းနေဆန္ဒဝတ်တော့ဘိနမကမှာနာသိစေသည်ဒီဘဝမဖြစ်ရင်နောက်ဘဝပေါ့နောက်ဘဝဖြစ်ရင်နောက်တတိယဘဝပေါ့ဒီကဘာမဖြစ်ရင်နောက်ကဘာတကယ်ဆန္ဒလုံခဲ့နိုင်ဘိတဲ့ဒီကဘာနဲ့ကဘာဆိုတော့ဘာမှကြံနေလို့နော်စိတ်ထဲမှာမထင်ဘူးငါဖြစ်ချင်တယ်ဘာဖြစ်ချင်တာလဲအခုလိုမလို့ရှင်တာနာပြီးမလို့ရှင်မဖြစ်ချင်တာအစုပန်နေခေါင်းကြီးကတော့စုတောင်းတယ်စုပန်နေစုပန်နေဆိုတော့မတူဘူးလို့ဒီလိုပဲယူဆစုတောင်းတယ်ဆိုတာကရာချင်းနဲ့ရမယ်ဒီအရင်များဘူးတချို့ကတော့ဘာသာကမလေးညမင်းပုံမြင်ပြီးမှန်တတ်ပြီးဇေဟောတူသူများဆိုတာပဲလေဆိုလိုက်တာပေါ့လားဟိုလူတိုင်းတော့မဟုတ်ပါဘူးနော်မလို့လဲလို့လဲအဲ့ဒီလိုပုံစံတော့လေးလေးနက်နက်ရှိဘူးပေါ့ဟိုစုပန်နေဆိုတာကတော့ငါဖြစ်ကိုဖြစ်စေရမယ်အလုံးလုံးရင်ရှင်းနိုင်မယ်။ဒီလိုလုံးလာရှင်းမယ်ဆိုတာအဲ့လိုလုံးနေ။အခက်ခဲပြုစုပြရမယ်။ဘာလို့ဖြစ်ရဲဆိုတော့ကတက္ကပါးနဲ့ကပါးမရ။အာရတဲ့ကိစ္စမရှိဘူး။ကပါးတရားကတော့ကပါးတစ်ထောင်ကပါးတစ်ထောင်ဖြစ်နေစီ။ငါဒီရက်တာကိုမဖြစ်ဖြစ်အောင်လုပ်နေ။ဒါပါလေ။စုပန်တဲ့ပုဂ္ဂိုလ်များရဲ့စိတ်ဓာတ်ပါနော်။ဒါနဲ့အဲ့ဒီမျိုးတွေရဘုရားရဲ့ခြေတော်ရင်းမှာနော်။ဘာလို့လဲစုပန်တဲ့အရှင်တရားတပည့်တော်တွေကုသိုလ်ကောင်းမှုအမျိုးမျိုးလုပ်ခဲ့ပါလေဗျာတဲ့အဲ့ဒီကုသိုလ်ကစေနာတွေကဘုရားတပည့်တော်ပြီးနောက်နေ့ချိန်မှာတာရဏပြုအလိုရှင်ပုဂ္ဂိုလ်ရှင်းရပါလို့ဤစီတော်ပေးတဲ့ရေစုပန်တိုင်း
အဲ့တော့ဘုဒ္ဓဘုရားမြတ်စွာဘုရားကလည်းနောက်အနာဂတ်တန်ပြောကြည့်ရေးသမီးဒီစုပြလိုက်တယ်ဆိုပြီးတော့ဘုဒ္ဓဘုရားမြတ်စွာဘုရားကလည်းဖြာတိဖြာတိပြည့်တဲ့ဆိုတာဗိဒ္ဓရေးနေချာလို့ပေါ့နော်အဲ့ဒီကြားရဲ့စုဖြစ်လို့ဒါစုတောင်းတာမဟုတ်ဘူးစုပန်တယ်အဲ့တော့ဘုန်းကြီးရဲ့သူစာမအဲ့တော့ဗိဒ္ဓရေးကျောင်းသားဒီဝိဒ္ဒကတိလောကရဲ့ကမ္ဘာတသိန်းချက်ကအဲ့ဒီလိုစုပန်ခဲ့စုပန်ပြီးတော့ကမ္ဘာတသိန်းတော်ကာလပတ်လို့ပါရမီ7ပါးကိုဖြစ်ခြင်းခဲ့တယ်။ဒါကြောင့်မခုဘုရားလက်ထက်ရောက်တဲ့အခါမှာကျောင်းမာကြီးဝိတ္တခာဆိုပြီးတော့ဖြစ်လာတာ။ဒါကြောင့်လောကကြီးမှာအမတ်တည်းပဲဖြစ်လာတာဆိုတာဘိသက်ရှိလား။ရှိပါဘူးဗျာ။အကြောင်းအကျိုးစနစ်တကျပုံစံပြီးမှဖြစ်လာတာကြီးပဲ။ကျောင်းမာကြီးဝိတ္တခာပစ္စည်းဥစ္စာတွေဝါလေဘာကြောင့်လဲဌာနကောင်းမှုကြောင့်ကျောင်းလာခဲ့ပြီးတော့အသက်ရှင်ဖို့ကားရောင်းလို့ဒီနာကောင်းလို့ကြာပြီးတော့အချင်းရည်ကလည်းအတော်များတယ်ဘလောက်ကြီးများလဲဆိုရင်တခြားတပည့်တော်ကနေမဆုနေဟိုသာသမီက20ရှိတယ်ဒါလည်းပြည့်တဲ့အချမ်းရမယ်ပေါ့လားအဲ့ဒါကုသိုလ်ကတစ်မျိုးသာသမီ20အလုံးသမားတွေတပည့်တော်တွေကလည်းအများကြီးပဲအဲ့တော့အချမ်းရပေါ်များတဲ့ဩဒါမျိုးအားကြောင့်ဧတံမေစီယံရှိဘူး။မနာတော်ရဲ့စိတ်ကိုဧတံလို့ခေါ်တယ်။ဘောတော်ရဲ့စိတ်ကိုမေစီယံလို့ခေါ်တယ်။အဲ့ဒီဧတံမေစီယံကမရှိခဲ့လို့နော်။အားဖြင့်အချံရံပေါ်များပြီးတော့ဩဇာညောင်းပြီးတော့ယုံကြည်တတ်တယ်လို့တဲ့အရွယ်ကလည်းတင့်တယ်။ဘလောက်ကြီးအရွယ်ပြင်လဲဆိုရင်သမီးတွေနဲ့အတူတွားရင်ဟာဘယ်ဟာကမှခါတယ်ဆိုပြီးတော့မေးယူကြတယ်။အဲ့လိုမျိုးပါဖြစ်အရွယ်တင်တယ်အဲ့တော့ခန့်ငယ်ငယ်ထင်တော်ကြတာဆိုတော့အဲဝိတ္တကအသက်30ကျော်ကိုတမီးက19-16ရဲ့ဆိုတော့တချို့များဆိုရင်ဤအမတ်လို့တော့ထင်တယ်ပေါ့ဗျာအဲ့တော့ရုပ်ရည်တတ်တယ်လို့အရွယ်တင်တယ်အဲ့ဒါဘာကြောင့်ဒေါသအာတတမရှိခဲ့ဘူးနော်စိတ်ဆိုးတာစိတ်ကောက်တာဒေါသရံ့ညှိုးဖွဲ့တာကိုအာတတအဲ့ဒီဒေါသအာတတတွေမရှိခဲ့လို့အရွယ်တင်တယ်လို့ယုံကြည်တဲ့လာပြီးတော့ဘုရားနဲ့တွေ့ခြင်းတရားညာဒါကြတော့ပြောစရာမလိုဘူးအတိတ်ကဥပဒနာအထုခဲ့လို့ပြီးတော့ကျောင်းမာတိဝိတ္တကအတိတ်တဲ့ဘွေရထုချောတဲ့ဘွေရအဲ့ဒါမှကြောင်းတယ်ဟောကဘာတသိမ်းမကလည်းပါလို့ပါရမီ7ပါးကိုဖြည့်ခြင်းခဲ့လို့ဒါကိုကြည့်မယ်ဆိုရင်ပရိသတ်ရဲ့အကြောင်းကောင်းလို့အကျိုးကောင်းတာအကြောင်းမကောင်းရင်အကျိုးမကောင်းဘူးအကြောင်းဆိုတာချမ်းဖို့ဘူးဒီကနေ့ကိုလုပ်နေတဲ့အလုပ်ဟာနောက်တစ်ချိန်မှအကြောင်းဖြစ်သွားတယ်ပေါ့လားအတိတ်ကကိုလုပ်ခဲ့တဲ့အလုပ်တွေကဒီကနေ့ပြန်တော့ကြာအဲ့ဒီအကြောင်းပုံရိပ်ပြီးဖြစ်လာလေဥပါရတာအတိတ်ကအကြောင်းပေါင်းခဲ့ကုသကံတွေကိုဆင့်ကုခဲ့ဒီကနေ့လုပ်နေတဲ့ကောင်းမှုတွေရတယ်ပဲနောက်တစ်ချိန်မှာကိုယ့်ရဲ့ပုံရိပ်ဖြစ်သွားတယ်ဒါကြောင့်ဒီကနေ့မအားလုပ်နေတဲ့ဆိုတာလေးကိုမေးလိုက်တော့တယ်ကိုလုပ်နေတဲ့အတော့ကောင်းတဲ့အလုပ်ဆိုရင်နောက်တစ်ချိန်မှာပုံရိပ်လာမကောင်းတဲ့အလုပ်ဖြစ်နေတော့ပုံရိပ်လာမှာမဟုတ်ဘူးကိုယ့်ရဲ့ပြန်မဲဆိုတာတဲ့ကိုရှိကမှန်နေမှာရှိတယ်တခြားတော့မရှိဘူးကိုရှိကမှန်နေမှာရှိဒါကိုကြည့်မယ်ဆိုရင်ကိုယ့်ရဲ့ပြန်မဲပြိတ္တရဲ့ချားဖို့ကိုကိုယ်ဝင်ကိုယ့်ကိုယ်ကိုပြန်ရမယ်ပြိတ္တဘယ်သူနဲ့ပြန်ရမလဲကိုယ့်ကိုယ်ကိုပြန်ရမယ်ဘယ်လိုပြန်ရမလဲမကြာခင်တစ်တည်းကိုတော့မယ်နော်ဧဝံဒီတိတိကိုရောက်တော့တယ်နှစ်တိကိုငါဘလို့ဖြတ်တန်းတယ်ပေါ့ဒီနှစ်တော့ဘလို့အဖြစ်တွေလုပ်ခဲ့တယ်ဘလို့မကောင်းမှုတွေလုပ်ခဲ့တယ်နောက်နေ့ဆိုတော့ငါမဖြစ်စီတာပြီးတော့လုံခဲ့တဲ့အတိတ်ကိုပြန်ကြည့်ငငယ်တုန်းကအတိတ်အထက်အခုဒီတပတ်တော်ကြီးကွာချသွားပြီလေငငယ်တုန်းကတော့မသိလို့မိုက်ခဲ့တယ်ပေါ့အခုတော့လိမ်ပါသွားပြီငကောရအတော်စားရညားခဲ့တယ်ပေါ့အခုတော့အတော်စားဆိုတော့မရှိတော့ငကောရကငါ့ညရဲ့အတင်းတွေအတော်ပြောတတ်တယ်အခုတော့အဲ့ဒါလေးရှိတည်ထားအောင်တော့ပါလေနေသွားပြီ။ငါကအနေထားတဲ့အခုအနေထားပါရ။မနေ့ကငါရဲ့ဒီနေ့ကတာစီရ။ဒီနေ့ကလည်းနောက်နေ့ငါသည်ပုံလေးတာစီရ။မနေ့ကအသည့်နဲ့ဒီနေ့အသည့်တာစီရမယ်။ဒီနေ့အသည့်နဲ့နောက်နေ့အသည့်အာစီရမယ်။အဲ့ဒါမစူးနဲ့ပြန်နေရတယ်။သူများနဲ့ပြန်တာမဟုတ်ဘူး။ကိုယ့်ကိုယ်ကိုပြန်နေတာကိုယ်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 မှာကိုယ်ဟာထုတ်ပြလာ
ကိုယ်ကလွတ်တဲ့တည်းဆိုကိုလွတ်တဲ့အလုပ်တွေမိန်းကလေးပိုရင်းပိုရင်းကောင်းလာတယ်လို့ပြောတာအဲ့ဒီကောင်းတဲ့အလုပ်ကလည်းနောက်တစ်ချိန်မှာပုံရိပ်လာတာလေဖြစ်လာပြီပဲအဲ့တော့ကျောင်းမဒီဝိဒါကဆိုပြီးတော့ပုံရိပ်လာတာလေဖြစ်လာခြင်းဒီအတိတ်ကကောင်းလို့လေလွတ်ခဲ့လို့ဒါကြောင့်မိန်းကလေးတည်တဲ့ဘွယ်ရတာလေဘေခဝေငါရင်သားတော်များချက်တာရန်တို့ဒါဇနီငါပြန်ရှင်ကိုလိုမြတ်ရဲ့တဏ္ဍာတော်မှာဒါယိကန္နအလူတဏ္ဍကိုမေလူကြကုန်သောဥပါတိကန္နအမျိုးသမီးတို့လည်းယတိတံယာတိတဝိတ္တကအခြင်းဝိတ္တခာတိအတ္တိရှိရဲ့ဣတံဤတဝိတ္တကဤဝိတ္တခာတိအကံအကံမျက်စုံသာသုံးခြင်းပါပေဣတိဤသောဘဂဝါဘုန်းတော်ကျမတိုက်ခင်ဘုရားရှင်ကိုယ်တော်မြတ်သည်ဂရတိကောင်းစွာမဲ့တွင်မကြတော်အမှုခဲ့ပါမည်တည်ကျောင်းမယိဝိတ္တရဲ့ဇာတိမျိုးတိပတ္တိယပတ္တိယဆိုတာမကရနိုင်ငံနာဘဉ္ဇောတာဝတိရောက်သွားတယ်တာဝတိဆိုတာကကောသလနိုင်ငံဘလုတ္တအရိမျိုးကိုရောက်သွားတယ်လို့သူရဲ့ဘဝဖြစ်စဉ်တွေကိုကြည့်လိုက်တော့အဲ့ဒီဗရိယမျိုးဆိုတာကမဂရနိုင်ငံအဲ့ဒီမဂရနိုင်ငံမှာအထည်ကြီးအလွန်ပေါ့အဲ့တော့ကောသလဗိညာဉ်ဆင်းရဲတဲ့ဘုနိုင်ငံရောချမ်းသာလိုက်တဲ့ကွာနိုင်ငံချမ်းသာမှာကိုတထည်ကြီးပေါ်တာကိုဇောတိကတော့ဇတိကတော့မင်းတကငါနိုင်ငံရတော့ဟေးတထည်ကရှိတော့ရှိတယ်နဲတယ်တထည်တဲ့တော့နိုင်ငံလည်းပဲဆင်းရဲတယ်နိုင်ငံချမ်းသာဖို့တော့တထည်တွေညာညာရှိဖို့လိုအပ်တယ်အဲ့တော့ငါတထည်တရားတော့လက်ပြီးတော့ထေချာအောင်ပါပဲဟိုဒီကနေ့ဖြစ်လို့ဆိုရင်ခုနိုင်ငံဆင်းတော့တခြားနိုင်ငံကလုပ်ငန်းရှင်တွေကိုရည်ညွှန်းနိုင်မှုလာရောက်ပြီးတော့နော်ဒီမှာလောက်ကန်ဆောင်ရွက်ကြဖို့ဆိုပြီးတော့နှိုးဆော်တယ်လို့ပေါ့နော်စီယုံတယ်လို့ကောဒနာဘိကြီးကလည်းအဲ့ဒီမဂရနိုင်ငံမှာရှိတဲ့ဝိတ္တကံရဲ့အဖေဒနေတရားအဲ့ဒီတဲ့တရားကိုခုနေကလာရောက်ပြီးတော့เนาะအခြေချနေထိုင်ဖို့ဆိုပြီးတော့ဖိလိုက်တယ်။အဲ့လိုရိုက်တဲ့အခါမှာတနေစရာတည်းကလည်းအမြင်ကျတဲ့တည်းဆိုတော့ဟာငါသွားပြီးတော့အဲ့ဒီမှာယင်းညွတ်နာကိုလုပ်ခဲ့ဆိုတဲ့ရည်ရွယ်ချက်နဲ့မဂရနိုင်ငံကနေကောသလနိုင်ငံတာဝတိရောက်လာပြီ။အဲ့လိုရောက်လာပြီဆိုတဲ့အခါမှာဘယ်ကြီးကောသလကတာဝတိနဲ့မလမ်းမကနေရာလေးမှာမြို့သစ်တည်ဖို့เนาะနေရာချပေးလိုက်တယ်ဒါနဲ့တနေနေရတဲ့ဒီနေ့အဲ့ဒီနေရာလေးမှာမြို့တည်တည်လိုက်တယ်။ဘာမျိုးလဲဆိုတော့အာဂိတမျိုး။ခုဒီကျောင်းအနေနဲ့ပြောရမှာရှိတာ။အာဂိတမျိုး။တာဂိတဆိုတာကိုယ်တိုင်တည်တဲ့မြို့ဟာ။တနေစရာတစ်ခြေကိုယ်တိုင်တည်တဲ့မြို့ဖြစ်လို့တာဂိတမျိုး။အဲ့တော့ဝိတ္တကံဒီတာဂိတရောက်တာပြီ။အဲ့ဒီတာဝိတိမှာတစ်ခြေပြောရှိတယ်။အဲ့ဒီတစ်ခြေကမိဂါသာ။မိဂရမအတ္တရောရှိတဲ့ပုံနာဝိဒနာအဲ့တော့ပုံနာဝိဒနာအရွယ်ရောက်လာပြီဆိုတော့မိဂရတတိယစဉ်းစားနေငါသားအရွယ်ရောက်လာပြီအရွယ်ရောက်လာပြီဆိုတော့အိမ်တော်ချပေးမှဖြစ်နေအဲ့တော့မတော်မလျော်အမျိုးသမီးနဲ့အိမ်တော်ကျသွားရင်တော့ဒုက္ခပဲငါကိုယ်တိုင်သရိုသမီးရှာပဲအိန္ဒိယနိုင်ငံရဲ့ထုံးတမ်းကသာသမီးတွေအိမ်တော်ကြီးကိုမိဘတွေကစီစဉ်ပေးတယ်ဘုန်းကြီးကတော့သဘောကျဘုန်းကြီးတို့မြန်မာနိုင်ငံကျတော့မိန်းကလေးကိုနီးကွာနဲ့ကိုစီတင်ကြတယ်เนาะကိုယ့်ကိုရှာဖွေကြပြီးတော့အစဉ်ပြေတာရှိတယ်လို့အစဉ်ပြေတာလည်းတွေ့ရတယ်။ဘုရားကျတော့မိဘတွေကမျိုးတို့เนาะပြီးတော့တို့ရဲ့လူကြီးကန်းကြီးအရင်ချင်းဒါတွေအကုန်လုံးတကားလေးဟိုကြည့်ပြီးမှပေးစားတာဆိုတော့အမှားရှိပြီးထအောင်တော့နေတယ်ပေါ့ဗျာเนาะအဲ့တော့မိဂါရတတိယသူသားအိမ်တော်ယူရင်းကိုသူကိုယ်လည်းရှင်းနေလဲဆိုပြီးတော့တို့သမီးလိုက်ရှာတယ်တပည့်တော်ကလည်းရှာခိုင်းတယ်ရှာခိုင်းတော့ဝိတ္တခါတရင်အကြောင်းရှားရတယ်အဲ့ဒီကလေးမလေးဟာဒီမှာရင်းဆန်းရှိတယ်ပညာလေးတက်တယ်မျိုးရိုးကလည်းတကယ်တည်းမျိုးရိုးလေးဟာဒီလိုဆိုရင်ငါသားနဲ့လက်ခက်တယ်ဆိုပြီးတော့မိဂါရတတိယတာဂိတရောက်သွားတာဂိတရောက်ပြီးတော့နနေစရာတတိယကသွားတွေ့တတိယကျောင်းရိုးစရာလေးရှိလို့ပါကဲလေးဆွေပြောပါတတိယမှာအမိတယောက်ရှိတယ်လို့ပြောနေဟုတ်ပါရဲ့အကျုံးမှာတတိယတရားရှိပါတယ်ဝိတ္တခါလို့ခေါ်ပါတယ်အဲအကျုံးမှာလည်းတတိယရှိတယ်များတဲ့ပုံနာဝိဒနာဖြင့်အဲ့ဒါတာယသမီးရေဒီကိစ္စနဲ့လာပြီးတော့တန်းနေတာပါတတိယလက်ခံနေမယ်ဆိုရင်တော့ထင်များပေးခြင်းတယ်အဲ့တော့တတိယတရားတတိယနဲ့စဉ်းစားရတဲ့ဟုတ်တာပေါ့ငါတတိယအရွယ်ရောက်ပြီ
လောကမှာယထာတို့မြေဒီအလန့်ရှိမှတက်တယ်။ရေကန်တို့မြေဒီကြားရှိမှတက်တယ်။ဒီတိုင်းပဲအယုဒရေစွာတဲ့မြေအောင်ကြားရှိမှတက်တယ်။အဲ့တော့ကဲငါသမီးပေးစားမယ်ဆိုပြီးတော့သူကလည်းပဲလက်ခံနိုင်တယ်။ဒါနဲ့ဗေဒီဗေဒီမှာမင်္ဂလာဆောင်ပဲဆိုပြီးတော့ရည်ရည်ဗာလီအတ္တမအဲ့လိုတက်မှတ်ပြတဲ့အချိန်မှာမိဂါဒတစ်ထည်သည်သူသာပုံနာဝရဏနဲ့တပါစေတမျိုးရဲ့အကောင်းဆုံးခေါ်ပြီးတော့တာကိတ္တမြို့မှာရောက်လာ။အဲ့ဒါမေတ္တာကြီးထိညာလက်ချက်ပွဲကြီးတခန္ဓာနာစီစဉ်ပေးလိုက်တယ်။အဲ့ဒီပွဲကြီးမှာဘယင်ကြီးကိုသနာကိုယ်တိုင်တယောက်ပြီးတော့အပ်ပေးတယ်။နောက်ဆုံးမင်္ဂလာဝန်ကြီးပြီးတဲ့ဆိုကြပါစို့။အဲ့တော့မင်္ဂလာဝန်ကြီးပြီးပြီဆိုတဲ့အခါမှာအဖေလေးတဲ့တင်းတဲ့တပည့်ဝိတ္တကခေါ်ပြီးတော့ငါတပည့်တဲ့ကိုကနေအောင်ကြအိမ်ကိုလဲရတော့မယ်နော်။လဲရတော့မယ်ဆိုတော့ကိုတာဝေမလဲသိရဘူး။ကိုယ်အရှင်မဖြစ်သွားပြီအရှင်မဆိုတော့ကကုတ္တဝင်မလင်းစီရဘူးဘလိုနေရာမှာဘလိုနေရာမှာကိုယ့်ရဲ့ယောက်သမားလေးကိုမိဘကိုဆက်ဆံရမယ်ကိုယ့်ရဲ့ဉာဏ်ရဲ့စိတ်ကြိုးတွေကိုလည်းပဲကိုယ်စီမျိုးသဘောထားပြီးတော့ဘေးတရားရှိပြီးတွေ့တရားရှိတွေ့အဲ့တော့နေနေထိုင်နေနော်အကုန်လုံးဘာကကြီးကဆုံးမတယ်အမိကိုညမထုံးနေအမိကိုလည်းအတွင်းကိုပြန်ပြီးတော့မတွေ့ရဘူးပေါ့အဲ့တော့ဩဝါဒပြီးပြီးအဲ့ဒီနောက်ဝိတာကတိတာဝတိရောက်အဲ့တော့ဒီတခါဒီအခုတောင်းဝိတိမျိုးသူဖြစ်သွားပြီဘုရားပြီဆိုတော့ဗာဂိနီရဲ့ဩဝါဒအတိုင်းပဲเนาะတခါလေသူတောင်းဝိမလည်းဟင်းစီရဘူးအဲ့တော့အပေကနဲ့ရေရောသဘောတာကလည်းကြည့်ဆိုတော့တဆွေတို့တမျိုးလုံးကသူ့ကိုချစ်ကြမျိုးသူမျိုးသားတွေကလည်းဝိတာခါဆိုရင်ချစ်ကြအဲ့ဒီတော့အစဉ်ပြေနေတဲ့အချိန်မှာပဲတရက်ပြဿနာပြတ်သွားသူရဲ့ယောက်ခမဒါနဲ့ကျွန်တော်ဖခင်ကြီးတို့ဒီလိုပဲခေါ်တယ်မိဂရတတိကိုသူရဲ့ဖခင်ကြီးမိဂရတတိမနေ့ဆန်မနေ့ဆန်တွေ့နေတဲ့အချိန်မှာအင်းရှိယဟန်တော်တွေကလာပြီးတော့ဆွံ့ရတယ်ထမင်းတွေခုခတ်ပြီးတော့တွေ့နေတဲ့အချိန်မှာယဟန်တော်တွေကလာပြီးတော့ဆွံ့ရအဲ့ဒါကိုတတိကမြင်လိုက်တဲ့အခါမှာမျက်နှာပြက်သွားပစ္စည်းတော်တွေကလည်းတို့တော့လူတန်းဝါဒနာမှာပါအဲ့ဒါဝိတ္တကသဘောပေါက်သွားတယ်ဟောသာကိညအတိတ်ကသုတ္တံဒီဘဝတော့ချမ်းသာတယ်တို့တော့အလူတန်းမလုပ်ဘူးအကောင်းမှုမှမလုပ်ချင်ဘူးဒီတန်းကြီးလာပတ်မဲ့ဆိုရင်တော့ဩလူဖြစ်ကျိုးတတ်မှာမဟုတ်တော့ဘူးငါလိုလူနဲ့တွေ့တာတော့ဖယားနဲ့တရားနဲ့ဒီလိုဖြစ်မသွားဘူးဆိုရင်တော့ငါတောင်းအခြေမဟုတ်ဘူးအဲ့တော့ဒီကြောင့်လေးကိုငါပါတယ်သိအောင်ပြောပါရှင့်လေဒီတန်းကြီးပြောနေလက်ခံမှာမဟုတ်ဘူးဆိုပြီးတော့ဝိတ္တကပရိယေပရိပေလာပြီးတော့ဆွေရတဲ့ကတော်လေးကိုဝိတ္တကပတ်လျှောက်နေအရှင်ဘုရားကတော်ဆုံးပါဗျာဒါဆိုရင်ပြီးပါပြီပဲကတော်လေးပြန်ချွာပေါ့ဒါနဲ့သူကအတော့မြင်ရက်နေအရှင်ဘုရားကတော်ဆုံးပါဗျာတပည့်တော်ရဲ့ဘာကတိရတပည့်တော်ကတိပဲဗျာဒါရင်ကအဟောင်းသာမတိအန္တိသူဘာကိနီကြားမှာကိုတင်ပြောလိုက်တာအဟောင်းသာတိပဲယာတတိယနှံ့ကြည့်ငါအဟောင်းသာအဟောင်းသာဆိုတာမစင်စားတာလို့ပြောတာလေဟာမိမရုပ်ပဲဟောအဲ့ဒီတော့ဘယ်တဲ့ယတနာရှိအောင်ကိုခတိလိုက်တာတချို့ကမမတည်ထုံမဲ့လို့ဆိုရင်ဟိုအလုပ်လုပ်ရတာမတွင်ချင်ဘူးပေါ့တခါကျရင်အဲ့ဒီယတနာလေးကိုရှိအောင်ပဲနေခတိရတယ်ခတိမှန်တဲ့ပြဿနာကိုပြန်ပြီးတော့ပါလေရေလျောင်းရှင်ရှင်အရှင်းရတဲ့ကြောင့်ကိုရှုပါလို့အဲ့ဒီရှုတာကိုရှင်းမှပူရှင်းနေတာပြောတာလေတဲ့အခုဒီမှာပြဿနာပါလေဖန်တီးလိုက်တာပဲမို့လားဖန်တီးမှအဲ့ဒီပြဿနာကိုရှင်းရမှာပြဿနာရှင်းလို့မရဘူးဆိုရင်ဒီလိုနဲ့ပြီးသွားမှာဒါမွေးမြေတဲ့လူမျိုးမလုပ်ရဘူးလုပ်မယ်လို့ကပြီးလုပ်တယ်ဟာရှင်းနေတဲ့ကြောင့်ပါလေရှုပ်အောင်လို့ရှုပ်ရရဖို့ရှင်းတိုင်းအဲ့ဒါကပို့ပြီးတော့ရှင်းသွားတယ်ဒါပဲအဲ့တော့ဘာကင်ကြီးကတကယ်လည်းသူ့ကိုအဟောင်းရလို့ပြနေတော့ဒေါသဖြစ်သွားပြီလေပိတ္တသာတဲ့နိုင်မှာထွက်တော့အင်းမကိုရင်းရင်းတည်တည်ပြောတယ်အဟောင်းသားဆိုပြီးတော့ငါ့ရဲ့လက်မခံနိုင်ဘူးတပည့်ထွက်တော့ဘာကင်ကြီးမထွက်နိုင်ဘူးမထွက်နိုင်အစီကံတယောက်ကိုခေါ်တယ်လို့ခေါ်ခဲ့တာမဟုတ်ဘူးမိကောင်းဘာကင်ကြီးတပည့်ယတနာပြင်းရှင်းလို့ရတယ်ဘာကင်ကြီးကအာမကလူကြီးတွေထက်ပြလိုက်ခုခဲ့စပေးတဲ့ရှင်းနေတယ်ဘာလို့ကိုအတိအကျတို့ရတယ်အဲ့တော့အာမကလူကြီးတွေတို့နဲ့ရှင်းလို့ရတယ်
ဒီတိုင်းတော့မထွက်နိုင်အပြည့်ရှိရင်ထွက်မယ်အပြည့်မရှိရင်ထွက်ဘူးဒဲဒီလို့ဆိုရင်ငါဘာကောမှဖြစ်နေဆိုပြီးတော့ဒီကရတထိယအာမကလူကြီးတွေခေါ်ခိုင်းရောက်လာပြီအဲ့တော့အာမကလူကြီးတွေကခဲ့တဲ့တထိယဘာလို့တည်းရှိလို့လဲခမရလူတတိဘောဘုရားကျုပ်ကိုအဟောင်းသားလို့ပြောနေကျောမတည်နေဘူးဒါကြောင့်များခံရတဲ့လက်ခေါ်ပါလို့ကျုပ်လက်မခံနိုင်ဘူးအဲ့တော့တမီးတဲ့အဟောင်းသားလို့ပြောနေဆိုတာဟုတ်လားဟုတ်ပါတယ်တတိယအဲ့ဒါကိုမကျင်တတ်ဘူးပြောတယ်တဲ့သူ့ကိုမစင်စားတာဒီလိုပြောတယ်ထင်ပြီးတော့မကျင်တတ်ဘူးလို့ပြောတယ်တမီးကဘာကြီးပဲချင်းနဲ့ပြောတာလေကျေနပ်မရှင်းတော့ပဲအဲ့တော့လူကြီးမင်းကိုစင်စားကြည့်တယ်ဘာကလေးကချမ်းသာတယ်အခုချမ်းသာတယ်ဆိုတာအတိတ်ကအတိတ်ကပါလေကုသိုလ်ကံတွေရှိဖို့ခဲ့လို့သို့သောအတိတ်ကကုသိုလ်တော့ရှိတယ်ဒီဘဝမှာဘာကုသိုလ်မှမလုပ်ကံတိတ်မထူထောင်ဘူးအဲ့တော့ကံနဲ့မထူထောင်ဘူးဆိုတော့ကံဟောင်းနဲ့ရှိတယ်ပေါ့နော်အတိတ်ကကုသိုလ်ကံနဲ့ရှိဘူးကဲတော့ဒီဘဝချမ်းသာတဲ့သို့တော့ဒီဘဝမှာဘာကုသိုလ်ကံမှမရှိဘူးကံတဲ့တော့မထူထောင်ဘူးကံဟောင်းနဲ့ရှိတယ်အဲ့ဒီကံဟောင်းကိုရည်ဝဲပြီးတော့ဘယ်လိုပြောလိုက်တာကုသိုလ်ကံဟောင်းကိုလည်းခံစားနေတယ်သူရဲ့စကားလေးကိုဒီလိုလေးရှင်းပြတော့အဘိဓမ္မလူကြီးကတတိယနေ့သူပြောတာမှန်တယ်တဲ့တတိချမ်းသာတယ်ဆိုတော့အိကကုသုကကြောင့်တို့တော့မြမဝါမှာဘာကုသုမှာမလုပ်ဘူးကံနဲ့မထူထောင်ဘူးဆိုတော့ကံဟောင်းရဲ့ကျုပ်ကိုပဲခံစားနေတယ်အဲ့ဒီကံဟောင်းကိုရည်ဝဲပြီးတော့ပြောတာဖြစ်ခြင်းကြောင့်အထက်ကြီးသူ့မှာပြည့်စည်လားတတိအပြည့်စည်လားဆိုတော့မေးပြီးစဉ်းစားတယ်သူကတော့မစဉ်းစားတော့ဒါကိုရည်ဝဲပြီးတော့ပြောတယ်ထင်လို့နော်စိတ်ဆိုးသွားတယ်ခုတော့အော်ကံဟောင်းကိုရည်ဝဲပြီးတော့ပြောတာဆိုတော့ဟုတ်ပါတယ်ညာဒီလိုဆိုရင်သူ့မှာပြင်းမရှိပါဘူးဒီလိုဝန်ခံရရတယ်အဲ့လိုဝန်ခံနေဆိုရဲအခါတည်းတော့မှဝိဒ္ဒနာကခဲဘာခင်ကြီးကျမမှာပြင်းမရှိဘူးတော့အေးဟုတ်ပါတယ်တမီးရဲ့တမီးမှာပြင်းမရှိပါဘူးအပြင်းမရှိရင်ပြန်တယ်အရှုံးနဲ့တော့မပြန်ဟုတ်လားအနိုင်နဲ့ပြန်တယ်ဟာတမီးမှာပြင်းမရှိပါဘူးဆိုတော့ဘာဖြစ်လို့ပြန်ရမှာလဲတဲ့အခွင့်အရေးနဲ့ဆုံးရှုံးနေတဲ့ဘာခင်ဒီနေ့ပြလို့ဆိုရင်တော့လူအခွင့်အရေးချိုးဖောက်ခံရတာ။ကဲတမီးပြောတာဘာကြောင့်လဲ။ဒီဒီမန်နေရင်ရဲ့ယဟန်တန်တာတွေမြင်လို့မရဘူးတဲ့။စုံတော်ဝင်မရှိဘူးတဲ့။တရားနာလည်းမရှိဘူးတဲ့။ဒါအခွင့်အရေးချိုးဖောက်ခံရတာပဲ။ဒါကြောင့်အမျိုးသားဥပဒေလိုအပ်တယ်။ဒါစပီးလို့ပါနော်။အဲ့တော့အခွင့်အရေးတွေချိုးဖောက်ခံရတဲ့ဘာကင်ကြီးတဲ့ဒါကြောင့်မနေခြင်းဘူးတဲ့ဟောတမီးရဲ့အကောင်းတဲ့အလိုလုပ်တာပဲတဲ့အဲ့တော့ဘာကင်ကြီးနေနဲ့ဘာမှအကန့်ကွက်စရာမရှိပါဘူးဆောလောင်းကျင်နဲ့တောင်းလို့ရတဲ့တရားနာခြင်းနဲ့နားလို့ရပါတယ်ဆိုလို့လည်းအမျိုးသောအွေတွေကိုတည်ပြုလိုက်တယ်ဒါနဲ့နေတဲ့ဝိဒ္ဒကံဒီအဲ့ဒီမှာဆက်နေပြီးတော့ယဟန်နာမတော်ကြီးပြင်ပြီးအိမ်မှာပြီးတော့ဆောလောင်းဒေရမရီနာကြအဲ့လိုနဲ့အားမရသေးဘူးတဲ့ငါအဖေတရားနာခင်မှာဖြစ်တယ်အဲ့တော့ငါမြတ်စွာဘုရားကိုအိမ်မှာပြင့်တယ်ဆိုပြီးတော့မြတ်စွာဘုရားကိုတောက်ပြီးတော့ပြင့်တယ်အရှင်ဘုရားတပည့်တော်ဆုံးဖြတ်ခြင်းလို့ပါဘုရားအဲ့တော့မြတ်စွာဘုရားကလည်းလက်ခံတယ်လက်ခံပြီးဆိုရတဲ့အခါမှာဝိဒါကံဒီဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်ကြီးကိုဆုံးဖြတ်ဖို့ဆိုပြီးတော့တခါလေအိမ်မှာစီစဉ်ဖို့နောက်တဲ့ဒီအနန္တဘုဒ္ဓအလင်းရောက်ပြီဆိုတဲ့အခါမှာဖရာအမှုရှိတဲ့တန်ခါးကြီးကြွားလာပြီအဲ့လိုကြွားလာပြီဆိုတဲ့အခါမှာဝိဒါခာတိရဲ့ဘာကင်ကြီးကိုသွားခေါ်တယ်ဘာကင်ကြီးမြတ်စွာဘုရားကြွားလာပြီဆောလိပါနဲ့ကရအောင်ဆိုပြီးတော့ခေါ်တဲ့အခါမှာဘိက္ခာရတတိယတတိယတဲ့တတိယကောင်းလို့လွတ်တဲ့ခင်နဲ့ဆင်းပြေလာတယ်တဲ့အဖေလာစရာမလိုပါဘူးဆိုပြီးတော့သူကနောက်ရှောင်းမြင်တော့အဲ့တည်းနဲ့ပြောတယ်အဲ့ဒီဝိဒါကလည်းသူ့အလိုပဲဆုံးဖြတ်ဆုံးဖြတ်လို့ပြီးပြီဆိုတဲ့အခါမှာမြတ်စွာဘုရားကတရားဟောတော့အဲ့လိုတရားဟောတတ်နေတဲ့အချိန်မှာသူ့ရဲ့ဖခင်ကြီးကိုသွားခေါ်နေတယ်ဒုတိယအချိန်မှာဖခင်ကြီးတရားလေးတော့နားသိချင်ပါလေကိုယ်ရင်လာပြီးတော့တရားဟောတာကကိုယ်ရင်လာပြီးတော့မြတ်စွာဘုရားတရားဟောတာကမနာဘူးဆိုတော့ကျောင်းကောင်းချမ်းကောင်းဒီလိုလေးဖြစ်နေတယ်ဒါကြောင့်ဖခင်ကြီးတရားလေးတော့နားသိချင်ပါလေက
ကဲပါလေဒီကံမြင့်တော့ငါမကောင်းဘူးထင်ပါရဲ့ဆိုပြီးတော့ဝိဒါကအာနန္ဒီတော့နေနေဖျားအစီရောက်လာတယ်ဘယ်လိုပဲရောက်ရောက်တရားတော်နာရတော့ပါလေနော်အဲ့တော့မြတ်စွာဘုရားကကြည့်တယ်ဟောဒီတရေရိယာနောက်ကိုကြည့်ရတော့မဟုတ်ဘူးတရေရိယဝိဒါကအာနန္ဒီတော့ရောက်လာတာပဲဒါနဲ့ဘေးကဲမြတ်စွာဘုရားကသူနဲ့လက်ခဲတဲ့တရားဟောမနေ့ကပြောခဲ့ပြီဇေယစေတေစေတဓာရီတိတိတာဆိုတော့အဲ့ဒီသူ့ဇေယိုင်းနဲ့လက်ဖက်တဲ့တရားဟောလိုက်တော့ဟာနာယေနာယေနဲ့ဟောငါတရားနာတာနောက်ချလိုက်တာဒီလိုကိုဖြစ်သွားအဲ့ဒီလိုပြိတဲ့ဒီတရားပေါ်မှာစိတ်ဝင်စားမှုရှိပြီဆိုတဲ့ခါကျတော့မှမြတ်စွာဘုရားကသစ္စာတရားကိုဟောလိုက်တယ်ဉာဏ်ကိစ္စသမုဒိယဓမ္မသဗ္ဗတ္တနိရောဓဓမ္မအဲ့ဒီသစ္စာတရားရဲ့အဆုံးရောမိဂါရတတိယဟောတာအဖြစ်သွားတော့အဲ့တော့သူရဲ့ဆန်းဆောင်မှုကြောင့်ဟာကြောင့်ဝိတာကံရိုးရိုးအလိုရှင်မဟုတ်ဘူးသာသနာပြုအလိုရှင်ဟာအလိုရှင်ဘာတိတဲ့အတိလေးတွေသိစီရငါမြင်တဲ့တရားလေးတွေအားလုံးမြင်စီရမယ်နော်ဘာတိတစ္ဆာလေးပါကိုသိပါမယ်တခြားပုဂ္ဂိုလ်တွေသိကြပါစေသူရဲ့စေတနာသူရဲ့မေတ္တာဒါရီသူရဲ့ဘာကံကြီးပဲနဲ့ယေဘုသောတာပါဖြစ်သွားပြီ။အဲ့တော့ငါတို့နဲ့ပြောတော့ဘူး။ယသံမြတ်ကိုတစ်ခါလဲကြီးညိုပြီးတော့ရှင်မြတ်တပည့်တော်နာမည်ဣကာနာတို့ခေါ်ပါလေဗျာ။ဟောဒီကလေးမာရီရဲ့အမေဆိုရင်လည်းတကယ်တော့တပည့်တော်ရဲ့အမေတယောက်ပဲ။ဒါကြောင့်ဗျာတဲ့သူ့ရဲ့နာမည်ကဝိသနာမဟုတ်တော့မိဂါရမာတာ။ဘာမာတာ။မိဂရမာတာဆိုမိဂရတတိယအမိမာတာဆိုတဲ့စကားလုံးဒါပါဠိမြန်မာလိုလို့ပြောအင်္ဂလိပ်လိုမာတာကလားလို့အမတယုလိုမာမာခရင်လိုအမိုးမွန်လိုအမိအမိဆိုတဲ့စကားလုံးပါရဒဂါဟိမတူရမယ်မတ္တာအခုံးပါလေနော်မတ္တာမာသာအမေအမိုးအမိအမဟောဒါကိုကြည့်ပြီးတော့ဘာသာဗေဒတင်လာရှိတယ်ကကဘာဥက္ကလာကလူသားတွေဟာအမိသားတွေကလည်းဆင်းတဲ့လာကြတာချင်းပဲလူမျိုးမတူညီပေမဲ့နော်ကဘာဥက္ကလာကနိစ္စမှုရှိတယ်ပေါ့ဗျာဒါကြောင့်အမေဆိုတဲ့စကားလုံးဟာနည်းနည်းလာမေတ္တာရနော်ကွဲသွားတယ်အဲဒီမတ္တာကဥပ္ပါဟေမလားဒါရီရောစိတ်ဝင်စားတဲ့အချက်လေးပေါ့အဲ့တော့မိဂါရမာတာပဲဖြစ်ရတပည့်တော်သမီးမဟုတ်ပါဘူးဂုံအချင်းကြည့်ပြီလာကိုသမာဓိကိုပညာကိုအဲ့ဒီဂုံအချင်းကြည့်ရင်တပည့်တော်ရဲ့သာတိပြေမိဂါရမာတာဆိုပြီးတော့နာမည်ပေးလိုက်တော့ဟိုင်းဣဇာပတ္တနာမိယတ္ထံဒိနမဘလံအတ္ထယဝဒမိဘန္တာလူနိတာကရမဂ္ဂတာအန္တိကုဏ္ဏသောသောတုကုံနှင့်ပြည့်စုံမှုလေ။ဩမြတ်စွာဘုရား။ဒုနိတံဟောဒီသီမာတိတိ။မေမယတပိတောယခရအင်္ဂောမေမယတပိတောယအဋ္ဌာယအကျိုးစီဝါတို့ငါ။ဘယတပိတောယအကျိုးစီဝါတို့ငါ။အာကတံရောက်နာခြင်းသည်ဟောဒီဖြစ်ပါလေဘုရား။ဣတိဟိတောမိဂရတေတိမိဂရတတိတိတိ။ဘဂဝန္တဘုနာတမသက်ခင်ဗျာရှင်ကိုယ်တော်မြတ်ကိုဂတိတိကောင်းစွာမဲ့တွေမေချာတူကောင်းစွာမဲ့တွေရှောက်ထားလိုက်လေတော့တည်းသည်အဲ့တော့မိဂန္ဓတတိမြတ်စွာဘုရားကိုရှောက်ပြီးရှင်ဗျာဟောဒီသွေးမှလေးဝိတ္တခာတပည့်တော်ရဲ့ရောက်လာခြင်းနဲ့တပည့်တော်ရဲ့အကျိုးစီးပွားအတွက်ပါပဲအရေနာတတိယဝိဒါကာကိုသူ့ရဲ့အမေတရားဆိုနော်လေးလေးစားစားဆက်ဆက်တယ်ဆွေရင်းမျိုးတွေကလည်းဝိဒါကာဆိုအတုကချစ်ချက်ခင်းချက်အာဟုကြပေါ့ယတနာတစုံတရားတက်ပြီဆိုဝိဒါခန္ဓာနဲ့ရောက်လာကြအဲ့တော့ဝိဒါကာအကုန်လုံးပြည်လင်းအောင်ရှင်းရှင်းပေးဆွေရင်းမျိုးတွေမဟုတ်ဘူးတဲ့မျိုးစုမင်းသားတွေကလည်းဝိဒါကာကိုအာဟုကြတယ်ဘလောက်ထိအာဟုလဲဆိုရင်တချို့ယောက်ျားတွေသူတို့ရဲ့စင်ကြီးတွေပြောလို့ဆိုလို့မကောင်းဘူးဆိုရင်ဝိတာခတံရောက်လာကြတယ်အမကြီးဟေးပါလေကွမာကြီးရဲ့သူရဲ့စင်ကြီးပြောလို့ဆိုလို့မကောင်းဘူးဗျာ
အဲ့ဒါလေးကြည့်ကြပြီးတော့ဆုံးမပေးပါဦးအဲ့လိုဆိုရင်ငါအိမ်လို့လာဝိဒါကရာရောက်တာအဲ့လိုဝိဒါကရာကြောက်ပါဘုရားသွားရင်ခေါ်သွားဘုရားတော်ဘုရားတရားတွေနာကြားခံဒီတော့သိသိပရိမာရအမျိုးသမီးတွေလိမ္မာသွားတယ်တရားမသိတဲ့အမျိုးသမီးတွေတရားသိသွားကြသူတို့ရောက်လာတဲ့အမျိုးသမီးအများစုဘုရားနဲ့တရားနဲ့တိလို့ခုဖြစ်သွားကြတယ်ဒါကြောင့်မင်းတဲ့ယောက်ျားလေးတာနော်သူတို့ရဲ့ဇနီးပြောလို့ဆိုတော့မကောင်းဘူးဆိုရင်ဝိဒါခန္ဓာရောက်လာကြတယ်ဒါပေမဲ့တချို့အမျိုးသမီးတွေကတချို့အမျိုးသမီးတွေကနေတဲ့အဲ့လိုဆုံးမတဲ့ဇာတိကသိပြီတော့နော်အဲပြောလို့ဆိုလို့မကောင်းဘူးပြန်ပြောနားမထောင်ဘူးလှုပ်ရှင်လှုပ်ကြဘလို့ပြဆိုတဲ့ဆိုမိနေရင်တို့ယောက်ျားနဲ့အိမ်မမရှိတော့စုဖွဲ့ပြီးတော့အရှက်ပေါက်ကြတယ်အဲ့တော့ယောက်ျားနဲ့အိမ်ပြန်လာကြအမေလည်းမရှိအဝတ်လည်းမရှိအဲ့ဒီကိစ္စတွေကတော့ဟာအိမ်မပြောပါနဲ့လိုက်ရှာကြနော်ရှာတဲ့အခါမှာမိနေရင်အိမ်ထဲမှာစုဖွဲ့ပြီးတော့အရက်တောက်နေတာတော့တွေ့ဟာဒုက္ခလေကွာအဲ့တော့နောက်ဆုံးမိတ္တရဲ့ဝိတ္တခန္ဓာရောသွားကြတယ်ပေါ့ဝိတ္တခဘယ်သွားသွားခေါ်သွားဒါနဲ့တည်းရဲ့အဲ့ဒီအရက်တော့တဲ့အမျိုးသမီးကြီးကြောင်းခေါ်သွားကြောင်းမပြီးတော့နော်ဘုရားတရားနာခင်မှာဖြစ်မင်းဆိုပြီးတော့ကြောင်းခေါ်သွားအဲ့ဒါကတော့ကျောင်းမရဲ့ဝိတ္တခမတိတော့ဆိုပြီးတော့နာမိတ္တရဲ့ရည်ရှိသွားပြီတောက်ကြတာလေဒါကြောင့်နော်ဟောအခုခေတ်မှာမျိုးသမီးတွေအရင်တောက်တာမဟုတ်ဘူးဟာလေရှင်းတော့ကလည်းပါတယ်အဲတောက်ကြတာလူတွေရဲ့တဘာဝချင်းကတော့ဒိဋ္ဌိခက်စင်နေတယ်နော်ဒါကြောင့်ဟောခန္ဓာစလို့ကြီးခန္ဓာစလို့ကြီးကအပြင်ထွက်တာနဲ့စာရည်ရည်တော့ကောင်းတယ်စာရည်လိုက်ရင်ဟောမျိုးတွေတွေကဖြစ်စင်နေကောတစ်ခါလေးကွက်ကွက်ကွန်းမမီအောင်ရေးတယ်တော့ကျွန်တော်ဘုရားနဲ့ကျွန်တော်ဘုရားကမျိုးတွေတင်မသွားပဲနဲ့လူကြီးအကြောင်းအလုံးသိပဲတဲ့ဘယ်လိုလုပ်သိလဲဘုရားတပည့်တော်ကရက်ွက်တင်နေလို့လူကြီးအကြောင်းသိတယ်ဆိုတာကမဆန်းပါဘူးအရှင်ဘုရားတော့ဘယ်မှမသွားပဲနဲ့ဒီကြောင်းမှာပဲနေပြီးတော့လူကြီးအကြောင်းသိတယ်ဘုရားဘယ်လိုလုပ်သိဟာငါရန်ကုန်လို့မန္တလေးလို့မရောက်ပြီပဲတာဝတိလို့ရာဇဂျူလို့ခဏခဏရောက်နေပြိဋကစာပေဖတ်ပြီဆိုရင်မိန်းတယ်ဒါတာဝတိရတဲ့ကျိုးရောက်သွားတာပဲပေါ့လားအခုဒီကိစ္စနဲ့ပတ်ကြည့်မယ်ဆိုရင်ဩအဲ့ဒီမှာမျိုးသမီးတွေပါတယ်အရင်တော့ကြားတယ်ဒါတိရဒီတော့တာဝတိတို့ရတဲ့ကျိုးတို့ခန္ဓာကန္တာရောက်တော့ကွာတယ်လူကြီးအကြောင်းသိတာပေါ့တဲ့ဆိုတော့ဒီကဒီလိုလေးမိန်းအဲ့တော့မျိုးသမီးတွေအကြောင်းပါကြီးမသိအောင်ဆိုပြီးတော့လမ်းမှာအရင်တော့ကြားတယ်အဲ့တော့ကြောင်းရောက်ကကြောင်းရောက်ကမြတ်စွာဘုရားသွားကြတော့ကြားအဲ့တော့မြတ်စွာဘုရားရဲ့ရောက်တာတဲ့ဒကာဒကာမတွေကိုတရားဟောအဲ့လိုတရားဟောနေတဲ့အချိန်မှာဘိသက်ရဲ့အမျိုးသမီးတွေတရားဟောနေတဲ့အချိန်မှာအမျိုးသမီးတွေအထင်းနဲ့ကြတော့အရက်တော့ထားရအောင်နော်ရုပ်ရည်စင်ရဖြစ်နေကြပြီတရားနာနေတဲ့အချိန်မှာပဲတခါတဲ့စကားတွေဖွင့်ပွဲအောင်ပြည့်ရတဲ့ကျောင်းရဲ့ကုန်တော်ဘာတိပြီးတော့ကြီးချမ်းမောချမ်းတော့မြတ်စွာဘုရားနှံ့ကြည့်လိုက်ဟာငါဘိသက်ဘယ်လိုဖြစ်ပါလဲနော်စကားတွေပြောကြီးကြပူကြလုပ်နေတော့ဟာပိတ္တဒီဘယ်လိုဖြစ်ပါလဲလက်ကြည့်တော့အဲ့ဒီအမျိုးသမီးတစုသွားတွေ့ဩဒီလိုဆိုတော့ဖြစ်ချေဘူးဆိုပြီးတော့မြတ်စွာဘုရားကမြတ်ခုံးတော်ကနေယူတော့ရောက်ချင်လွတ်လိုက်တယ်။အာယုံကြည့်တော့အဲ့ဒီညို့တော့ရောက်ပြီးတော့မိတ္တရဲ့နေ့လယ်နေ့ခင်းကနေညကြီးလိုဖြစ်သွားတယ်ညို့တော့တော့ပေါင်နေတာမို့လားအကြရင်အလေးအမြောက်နော်အမိုက်တည်းပေါင်လိုက်ပြီးတော့အဲ့ဒီနေ့ဟာညလို့ဖြစ်သွားတယ်ညလို့ဖြစ်သွားပြီဆိုတော့တယောက်နဲ့တယောက်မမြင်ရတော့ဘူးငါတို့အိမ်တကယ်ချင်းဘလို့ပဲညလို့ပဲဆိုပြီးတော့ဒီလိုပဲပြိတဲ့ပြောဆိုနေအခုတော့တယောက်တော့တယောက်မမြင်တော့ဘူးဆိုတော့ဟဲ့ဘလို့ဖြစ်သွားတာလဲအဲ့ဒီကြတော့မှမေးတဲ့ရင်အမျိုးသမီးတွေထိတ်လန့်သွားကြတယ်အဲ့ဒီတော့ထိတ်လန့်သွားအောင်ညစွာဘုရားကအာရုံကြည့်လို့လိုက်ဒီလိုဆိုကြလိုက်တာအဲ့တော့မျိုးသောရောင်ကြီးကြနေရနေညဖြစ်သွားအဲ့တော့ညကြီးကတရားနဲ့တရားမတွေ့တော့မတွေ့တော့တခါလေမိတ်တဲ့ကြောက်နဲ့သွားကြတယ်ကြောက်စိတ်ဝင်သွားတယ်ပေါ့ကြောက်စိတ်ဝင်ရင်အမှုကြီးတခါလေတော့အတိလိုက်
အခါတည်းအရှင်မြတ်အရှင်ဒီသုံးပြကိုယ်စီရရှိအောင်ရေတို့တခါတည်းအရက်ကဘယ်ရောက်တော့ကြောက်တော့မပြီးတော့ဟိုတကယ်မိုးရင်တော့ထိလို့မရဘူးပေါ့နော်နည်းနည်းတော့တော့ချရဲ့တော့မှာအမပြည့်ထိနိုင်တယ်ပေါ့ဗျာကိုယ်လည်းပဲမျိုးသမီးတွေဒီလိုတော့တော့ပြအရက်ဆိုမဲ့နေနေအမြင်စားအရက်ဟိုကမလူပါဘူးဟိုခုခေတ်လို့ဆိုရင်တော့ဒီဟာကိုဖြစ်ချင်းဖြစ်ပါတော့နော်အဲ့တော့အခုမြတ်စွာဘုရားကညွှန်တော်ရောင်ကြီးလွတ်လိုက်တော့နေရာနေညဖြစ်သွားတယ်ညဖြစ်သွားတော့တယောက်နဲ့တယောက်မမြင်တော့ဘူးအဲ့တော့မြတ်စွာဘုရားရဲ့ကြောက်သွားကြတယ်အဲ့ဒီကြောက်စိတ်ကြောင့်အမျိုးသမီးတွေအမှုပြေသွားတယ်အဲ့တော့အမှုပြေတော့ဒီဆိုတဲ့အခါကျတော့မြတ်စွာဘုရားကဘုံနဲ့လုံးဝေးရှင်လေးကနေဖြူတော်ရောင်ကြီးလွတ်လိုက်တယ်အဲ့ဒီဖြူတော်ရောင်ကြီးကြောင့်အလင်းရောင်ရပ်ပြီးတော့အဲ့ဒီညကြီးကနေနေပြန်ဖြစ်သွားတကယ်တော့နေ့တော့နေ့နော်အမောင်ချတဲ့အပြည့်ညာကြီးတော့ဖြစ်နေတာအခုဖြူတော့ရောင်ကြီးရောင်အလဲရောင်လေးရပ်ပြီးတော့တယောက်နဲ့တယောက်မြင်သွားကြတယ်အဲ့ဒီတော့မှသူတို့ရှေ့တန့်ကြည့်တော့ဩငါတို့ကမြတ်စွာဘုရားရှေ့ရောက်နေတာပဲအဲ့ဒီတော့ပြည်တဲ့ဘုရားကမြင်တဲ့ပြီဆိုတဲ့အခါကျတော့မှတတိဝန်လာတယ်ပေါ့ငါတို့ကတော့ဒီတတိကလွတ်နေတာကိုငုံနေတာဆိုတော့ပြည်တဲ့အရှိတောက်ဆိုတာရှိသေးလားဒီဒီပတ်တပါယောက်ပါတချို့ကပြောတယ်တခါကြီးရှင်မရလည်းရက်တော့ပြီးတော့ဘာမှပြောမနဲ့လူလေးသိနေရင်အပြစ်စီလာနေတာဒီလိုဆက်နေတာအရှိကြီးဟာတခါရဲ့လို့တောက်တတ်ပြီဆိုမှတော့သူ့ရဲ့စိတ်ဟာပုံမှန်မဟုတ်တော့ဘူးလို့ပုံမှန်မဟုတ်ရင်သူဟာဖောက်ပြန်သွားပြီပဲလို့စကားပြောရင်လည်းမထင်တော့ဘူးသူ့ရဲ့ကိုယ်မူရနော်နှုတ်မူရဒါရီကမဆောင်စီတော့ဘူးလို့ဒါကြောင့်များတော့ဘယ်လိုပဲနေနေအရက်ကတော့တောက်ရတာပြည့်စုံပါလေဆိုရယ်ဘုန်းကြီးအစဉ်ပြအဲ့တော့ပြောရတာကရေသားနဲ့တတိလွတ်သွားအရှင်းကြောင့်မရှိတော့ဘူးအခုတတိလေးဝင်လာပြီဆိုတော့ဩအရောကမရရှိရောက်နေတာပဲအဲ့ကြပါတတိလေးရတာအဲ့လိုတတိလေးရတာပြီဆိုရင်အခါကျတော့မှမြတ်စွာဘုရားကဆက်ပြီးတော့တရားဟောတယ်ကောလူဟာတော့ကိမန္တောလေးစားပစ္စလေးလေတတိအန္တကာရိနာဩဒတာပရိပန္နကဝေတ္တာနေဇံမြေပစ္စလေးတေအရေတရားမြောင်းတောင်းတောင်း၍နေခြင်းသည်တတိဖြစ်ပါလေဟာတော့ယုတုပြောပါ၍နေခြင်းသည်ကောလူအမေတဘောနိအာနန္ဒောနိသေဝိနေခြင်းသည်ကိန္နုအမေတဘောနိနေဇံမြေပစ္စတိတေအလျံတရားမြောင်းတောင်းလောင်းရည်တည်ခြင်းသည်တတိဖြစ်ပါလေကိုယ့်ရဲ့ခန္ဓာကိုယ်ဉာဏ်နဲ့ကြည့်လိုက်မိလောင်နေဘာဖြစ်နေလဲဘာဖြစ်နေလဲဆိုတော့အဲ့ဒီမိကနေတဲ့ရဲ့ဆယ်ပါးရှိရဲ့တဲ့ဒါလေဉာဏ်နဲ့ကြည့်မှသိတာနော်ဉာဏ်နဲ့မကြည့်ရင်ပြီးပါမလားဉာဏ်နဲ့ကြည့်လိုက်ရင်မိလောင်နေတယ်မိလောင်နေတာကိုမိလောင်မှသိရင်အဲ့ဒီမိကိုနေတဲ့ရဲ့ဘာလို့ရကြည့်ရမယ်အခုတော့မိငင်းကိုမကြိုးစားနဲ့ဘာမဲလာမဲစားမဲတော့မဲပေါ့ဟာလာတခါတည်းဒီအပြောပါနေတဲ့အချင်းကုန်နေရင်အဲ့ဒါမိပြောက်ပြီးနေပြောနေတာဘာနဲ့ပြောနေတာအခုယောဂီတွေဒီမှာရောက်တာပြီးတော့နေရာနေနေဆိုမိတဲ့ရင်မိငင်းနေတာပဲမို့လားဩရုပ်ဝဲတဲ့မျိုးလေးရောင်းနေကြည့်လိုက်ရင်မိတဲ့ရင်မိပြောက်ပြီးနေပြောနေကြမယ်ဒါလည်းဉာဏ်နဲ့ကြည့်မှသိတာဉာဏ်နဲ့မကြည့်ရင်မသိဘူးလောဘသောတမောဟသောမြတ်ကြီးဟူသည်ယေပူဆိုင်မူရာကိုစိတ်ဒုက္ခကိုရာပြင်းစွာကိုတွင်ပြီးထိမ်ပြီးဆက်တည်းဖြာ။ဟောဒီခန္ဓာကိုယ်မှာလောင်နေတဲ့ဤကဒိဋ္ဌိဘယ်နှပါလောဘသောတမောဟဒါကိရိတာပြီးသုံးပြီးပေါ့။ပြီးတော့ခန္ဓာမှာလောင်နေတဲ့ဤကရှင်းပြီးပေါ့။ဘောင်းမနဲ့ဤဒါတော့တခုတော့လူကျင်တယ်ဆိုရင်အဲ့ဒါမိမ့်နိုင်ပါလောဘအဲ့ဒီလောဘလောဘနဲ့ဆိုရင်ဒုစရိုက်တွေညှို့ကြတာပဲရဖို့အရေးကြီးတယ်ကွာရရင်ဘာပဲလို့ရလို့ရနောက်ခါလာနောက်စီအမြတ်ဘုရားရဲ့တောတာဘုရားတောင်းရပါမယ်အောင်မြင်ဖို့အရေးကြီးတယ်ဘုလားဟောဒါဘာမီးလောင်နေတာလောဘမီးလောင်နေတာနော်ဗုဒ္ဓမြတ်ကတခါကြီးပြောနေတယ်ဒါကြိမ်ပြည်တာကြပါပြီကတော့ပြန်သွားပြီ။ယောဇမ်းမနဲ့ဘုရား။မယောဇမ်းမနဲ့ဆိုရင်သူ့မှာမင်းနဲ့ဩဒီကကြီးအဖြစ်နေ။မင်းတော့နေပြီ
ခိုင်ဘာလေးဖြစ်နေအောင်လို့လဲဆိုတော့တပည့်တော်များတဲ့လုပ်ငန်းလေးပို့ပြီးတော့အောင်ကြတာဆိုပြီးတော့မိတ်ဆွေနဲ့စုပေါင်းပြီးတော့လုပ်လိုက်တယ်လုပ်လိုက်တော့မှအခုပြဿနာတဲ့ပြဿနာတဲ့လို့တရားရုံးသွားပြီးတော့ရှင်းပြရတယ်တရားရုံးသွားပြီးတော့ရှင်းပြရတယ်တရားရုံးဆိုတာလည်းတည်းမစီကားတဲ့နဲ့များလားစီကားတဲ့နဲ့များတိုင်းနဲ့သွားကြည့်လိုက်ဘာဖြစ်နေစီကားနေဘာဖြစ်နေသဗ္ဗောအတ္တိတောလောကောသဗ္ဗောလောကောဘဒုပိတောသဗ္ဗောပင်စတိတောလောကောသဗ္ဗောလောကောပကံပိတောလောကောလုံးနိုင်တကုလောဟာအတ္တိတောတဝုံနဲ့ပူလောင်နေတယ်ဒုက္ခဒိသာရိကိုတိလိုက်မယ်ဆိုရင်ဒီမီးတွေတောက်တောက်နေသေးတဲ့အတွက်လောဘတို့ဒေါသတို့မောဟတို့လူကျင်နာကလောဘလူကျင်နာမရတာကဒေါသခုနေ့ကတရင်တကူကြမ်းနေရတယ်လေသမီးကမေးဖြစ်သူကိုပတ်စံတောင်းတယ်အမေကကောင်းတာဆိုပြီးတော့အဲ့ဒီသမီးကသူ့အမေလေပင်ပြစ်အသက်ကလည်းငယ်တော့အောင်များတရင်ဖြစ်သူကသုံးနေရှင်နေရှိပြီသူ့ရဲ့အမေကိုပတ်စံကလည်းအများကြီးမဟုတ်ပါဘူးတထောင်ပွဲအဲ့တော့သူဒါကိုလူကျင်လို့တောင်းလိုက်လူကျင်နာကလောဘတို့လူကျင်နာကိုမရတော့ဘာပြီးလောက်ဒေါသမိတော့အဲ့ဒီဒေါသကြောင့်ဘိန်းတဲ့သူ့အမေကိုလက်ပင်ပြစ်ဒီလိုနဲ့စေတာတော့ရှိမရှိတော့မသိဘူးပေါ့ဒေါသနဲ့ညှက်လိုက်တာတော့အတည်ကြီးတော့အဲ့ဒီသူ့ရဲ့အမေဟာနော်ပြီးသွားတယ်ဒီလိုဆိုတော့ဓမ္မလူကတကပဲဟုတ်လားအမေတတ်တယ်မာတုကလည်းတတ်တယ်ပြီးသူကလည်းကအဲ့ဒီဘုဂောမြတ်ဘိန်းတဲ့ရွေးစရာလမ်းကြောင်းမရှိဘူးခွန်ကြီးတော်ကလမ်းနဲ့တွေ့ရှိတယ်ပြန်နော်ကောင်းတဲ့လမ်းကြောင်းမကောင်းတဲ့လမ်းကြောင်းဟုတ်လားသူတို့မှတော့ဘိန်းတဲ့ရွေးစရာလမ်းကြောင်းရှိတော့တရားနည်းတော်လမ်းနဲ့ဖယ်ကိုသွားရမှာမရေကိုသွားရမှာအဲ့ဒါဗာမီးလောင်တာအဲ့ဒါသောသမီးလောင်တာနော်ကိုလိုချင်တဲ့လက်စာမရရကောင်းတာဆိုပြီးတော့လိုချင်တာမရတော့မတင်တတ်ဘူးအဲ့ဒီမတည်တတ်တာကဒေါသဒီဒေါသဒေါသတွေဖြစ်တာဆိုတော့မသိလို့မသိတာကမောဟလောဘဒေါသမောဟတို့ပြဖြစ်ကိုသိကိုဆွေးမူတာကိုစိတ်ဒုက္ခကိုရမြင်စွာကိုတွင်မိထိန်ရည်ဆက်တပြားဘဝတကူရတာလေသာတိကိုလေဇရာသိတဲ့မရဏဖြစ်ကိုသိရည်လူရှင်းလာတယ်ပေါ့နော်လူ့ဘာကြီးကိုရတာဖြစ်တာကဘာလဲဆိုရင်ဇာတိပဲဟုတ်လားဥဒါကသနာသီလကမရဏဒါလည်းမီးပဲခွေးတော်ဘဝတစ်ခုရတာခန္ဓာ၅ပါးလူဖြစ်လာပြီဆိုတော့ခန္ဓာ၅ပါးရတာမနုဿတ္တဘဝတော်တယ်ဘဝလူဖြစ်ဆိုတာရခဲ့အဲကြောင့်ဘုရားကောင်းတယ်လို့ဒီလိုလေးပြင်းနေတယ်သွားမတွေ့နေတကယ်တော့ဝိပဿနာအမြင်နဲ့ကြည့်လိုက်မယ်ဆိုရင်ခန္ဓာရတာရဲ့ဆိုတာအဲ့ဒါဒိဋ္ဌိနောက်ဆုံးတော့တည်ဖို့ရဲ့ဟုတ်လားရှင်းလို့ပြတ်တာလေမဖြစ်ရင်မပြတ်ဘူးမွေးလို့တရားတာမမွေးရင်မပြတ်ပါဘူးတရားတယ်ဆိုတာမွေးလာတော့မွေးလာတယ်ဆိုတာဇာတိဒါလို့ရှင်ရဲ့ဒိဋ္ဌိဇာတိဟာဒုက္ခလားဒုက္ခတော့ဒုက္ခတိုင်းရဲ့ဘုန်းကြီးတွေကမွေးနေမယ်ကလားရဲ့ထဲမှာပြောတာမွေးနေ့မင်္ဂလာမွေးနေ့ကတော့ဒိဋ္ဌိရဲ့မင်္ဂလာမဟုတ်ဘူးမွေးနေ့ရှိလို့ဒိဋ္ဌိရှိတာမဟုတ်လားရောသော်ကြီးကတော့မင်းနဲ့မွေးနေ့မဟုတ်ပါဘူးကွာအိုနေ့ပါမနေ့ကလည်းဆိုင်ဒီနေ့ကပါလေကိုယ်သားပြီကိုလာကမပြောဘူးညာမွေးနေ့နေသေးတယ်ဆိုပြီးတော့မှငေးဘူးပြန်နေကြတယ်နော်တကယ်တော့တရားသမားနဲ့ကြည့်ရင်မွေးနေ့မဟုတ်ပါဘူးကွာလေကိုနေ့လေကိုနေ့ကိုဒိဋ္ဌိရဲ့မင်္ဂလာရှိတယ်လို့ပြောလို့ရမလားအခုတော့ရှိတယ်အဲ့ဒီမွေးနေ့မွေးနေ့မှာကုသိုလ်လုပ်တယ်ဆိုတော့မင်းတိုင်းမှာဖြစ်ပါမယ်မင်္ဂလာဖြစ်ပါမွေးနေ့ကမင်္ဂလာမဟုတ်ဘူးနော်မွေးနေ့မှာကုသိုလ်လုပ်မှာမင်္ဂလာမွေးနေ့မင်္ဂလာအဲ့တော့မွေးနေ့မင်္ဂလာဖြစ်ဖို့အတွက်မွေးနေ့မှာဘာလို့ရပါဠိဝဲရဲ့ကျင်းပအနောက်အစရောလေးမှသုခိုင်းအဲ့ဒါမွေးနေ့မင်္ဂလာမဟုတ်တော့မွေးနေ့မှာကုသိုလ်ကောင်းဖို့လုပ်
။အဒီကနေ့ဘုရားသာတရားနိုင်မယ်ငါရဲ့မွေးနေ့ဆိုတာအိုဒီပဲ။ဒီလိုလေးပြည့်ပြည့်တော့နေနေမွေးနေ့မှာကိုယ်တော်လုံးဝမွေးနေ့မင်္ဂလာဖြစ်တယ်။တရားတော်နဲ့ကြည့်မယ်ဆိုရင်မွေးနေ့ရှိလို့ဒီနေ့ရှိတာအဲကြောင့်မွေးနေ့ဆိုတာဒီတမျိုးပါပဲတဲ့။စာတိပြီးပါနော်။အာမင်။အာမင်။ဘုန်းကြီးတော်မွေးလာတော့ကဘုန်းကြီးတော်မွေးလာတော့ကငိုပြရတယ်နော်။ငိုပြရ။ငိုပြရ။ကလေးတွေမွေးလာပြီဆိုတော့ဘယ်တိုင်းငိုတယ်မို့လား။ငိုပါတယ်ဗျာ။ဒါလူတိုင်းလူတိုင်းကမွေးတော့ကငိုပြရ။ဟုတ်လားလို့မသိဘူး။မငိုဘူးဆိုရင်အဲ့ဒီကလေးကတင်မသေးကြရ။အဲ့ဒါဟုတ်တယ်လား။အကကြီးမ။အဲ့တော့ဘုန်းကြီးတော်ကအငိုနဲ့စတာပါအပြုံးနဲ့စတာ။အမောရိစတော့မိန်းကလေးကဒုက္ခလို့ပြောစရာမလိုတော့ဘူးနော်။ဘုရားတော်မွေးတော့မွေးရတယ်။ကိုကမွေးပြီမဲ့ကို့ပါဝင်ချက်မှာရှိတဲ့လူတွေကပြုံးနေကြတယ်။ပါတယ်မွေးလာပြီ၊တပည့်တွေမွေးလာပြီဆိုပြီးတော့ပြုံးနေကြတယ်။ကာယကရှင်ကလေးကတော့ခဏမွေးလိုက်ရတာ။လူတွေကတော့အလေးဟာဟုတ်ပြီပါတယ်မွေးလာပြီ။အဲတပည့်တွေကခဏခဏမွေးနေတော့ပြုံးနေတော့အန္တမီလေးဝင်လာပြီ။အခုကိစ္စဝင်ပြမွေးလာပြီဆိုတော့ဒီနေ့ကလည်း Facebook ပြင်ရ။တာလေးဝင်လာပြီ၊တမီလေးဝင်လာပြီဆိုပြီးတော့နော်။ပုဂ္ဂလေးကတော့မွေးလာတာ။ပတ်ဝန်းကျင်မှာရှိတဲ့လူတွေကတော့နော်။ပြောနေကြတယ်။ဟုတ်ပြီ။ဒါလေးကိုအာရုံပြု။ကဲတေကန်ကြီးအချိန်ရောက်ပြီးယောဂရည်နေစေလို့ကလေးမောလဲနေပြီ။မကြမ်းခင်အသက်ထွက်တော့မယ်ဆိုရင်နဗေးကလူတွေပြုံးနိုင်ပြီလားကိုမွေးလို့ကတော့သူတို့ဘာဖြစ်ကြလဲပြုံးနိုင်ရတယ်ကိုတရားတော့တယ်ဆိုတော့ဘာလို့ညီမရှိတဲ့လူတွေမပြုံးနိုင်တော့အကုန်လုံးပိန်နေမော်နီကြပြီသူတို့ပြုံးတော့ကကိုမွေးပေးရအခုသူတို့ဘာဖြစ်နေကြမော်နီကြအဲ့ဒီမော်နီတဲ့အချိန်မှာကိုကပြုံးနေအောင်လုပ်တာအဲ့ဒါမှတောင်းပါကြတယ်အတုတ်အတဲ့သူတို့ပြုံးတော့ငါငိုပြရတယ်သူတို့ငိုနေတဲ့အချိန်မှာပြုံးနေအောင်ကြိုးစားပြုံးတည်တည်ဖို့ရည်ကြီးတယ်သူတို့ကအင်းငိုကိုယ်ကင်းငိုအဲ့ဒီအငိုနဲ့စုံကြည့်ဒိဋ္ဌိဘဝကောင်းရဖို့လိုမလားမလိုပါဘူးဗျာမဲတည်တည်ရင်ဘဝကောင်းရဖို့မလိုပါဘူးမလိုတော့ပြုံးတည်တည်ရအဲ့လိုပြုံးနိုင်ဖို့တည်းဘယ်နဲ့ကိုယ်ရင်ထဲမှာတရားရှိဖို့လို့လိုရင်တော့တရားမရှိရင်တော့ပြုံးနိုင်ဘူးအဲ့တော့တရားရှိဖို့တည်းနေတဲ့အရာအလုံးကိုဆက်လုပ်နေအောင်ကြိုးစားကြည့်။ကျူရမြန်တန်ရောစင်ပြီပေါ့။တချို့ကပစ္စည်းကိုတန်ရောစင်ဖြစ်တယ်။တချို့ကတော့မိသားစုကိုတန်ရောစင်ဖြစ်တယ်။ကိုယ်ကမကြင်နေတော့မှဖြစ်တယ်။အဲ့ဒါကြီးကဘယ်နဲ့ဆွေးနွေးတည်တယ်ဆိုတော့အဲ့ဒီဆွေးနွေးတဲ့စိတ်နဲ့ဒီလိုကတော့ဘယ်တည်းဒီဘဝကောင်းပြဖို့မလွယ်ဘူးနော်။အဲ့တော့ကိုတရားတော့မင်းတို့ဒီလိုလေးများစိတ်ထဲမှာထင်သွားရင်ဘယ်အရာကိုမှမစဉ်းစားတော့ဘာအကျုံးမှမတွေ့တော့နဲ့ကိုလုပ်တဲ့ကုသိုလ်လေးကိုလူခဲ့တဲ့အပြုလေးတွေဒါလေးကိုပိတ်တယ်ပြန်ပြီးတော့တွေးလူမျိုးရေးကိစ္စစီးပွားရေးကိစ္စဒါရီသမီးရေးကိစ္စဒါရီအားလုံးကိုပိတ်တယ်ဆော့ထားလိုက်ဒါရီအားလုံးကိုမေ့ထားလိုက်မမေ့ရပါကကိုလုပ်တဲ့ကုသိုလ်အဲ့ဒီကုသိုလ်နဲ့သိမှပိတ်တယ်ပြုတ်တည်တရားဆွေးနွေးတဲ့အချိန်နဲ့သိရင်တော့မဲ့တည်တရားလေးတကားတကမာကြီးတယောက်အဲ့ဒီတကမာကြီးကတက်က80ကျော်သွားပြီအတက်က80ကျော်ယောဂါကြီးဖြစ်ပြီးတော့နောက်ဆုံးပိဋကတ်ကလေးကရတဲ့ချက်မရတဲ့ချက်ဖြစ်နေတဲ့အချိန်ပေါ့ဒါရီတပည့်ကလည်းချမ်းသာတော့မလိုတော့ဖြစ်ဖြစ်ဘူးဆိုပြီးတော့တကယ်သမားတော်ကြီးခေါ်ပြီးတော့ဆက်နေကြပိဋကတ်ကြီးเนาะကုသပေးဒါမှမဟုတ်နာဆိုတော့ဘယ်ကုလို့ရမလဲဆောင်းနေရပေတဲ့ဒီလူနာကခန္ဓာရှိမှာနော်ကုသမေးလို့ရအခုတော့ပုံနာဆိုတော့သူတို့ကုလို့မရတော့အဲ့ဒီမှာတက္ကမကြီးရတဲ့တတိကရလိုက်မရလိုက်ဖြစ်နေကြတယ်အဲ့တော့တတိကြီးကဆွေးနေတယ်လုံးကဲပြီးတော့သူတို့မျိုးကတက္ကလိခံပြီးတော့အမေဆိုပြီးတော့ခေါ်ကြည့်ဒါလည်းပေတဲ့မတော်တော့ဘူးဆောင်းနေကြပြီးတော့နော်အမေဆိုပြီးတော့ခေါ်ကြည့်ဒါလည်းမတော်
အဲ့ဒီအချိန်မှာအဲ့ဒီတက္ကမကြီးရဟန်းခံထားတဲ့ဦးဇင်းလေးရှိအဲ့ဒီဦးဇင်းလေးကလည်းကြည့်ပြီးတော့ဩငါတက္ကမကြီးတတိမရတော့ဘူးထင်တယ်ငါလည်းပဲခေါ်ကြည့်ဖို့မှာပဲအဲ့ဒီဦးဇင်းလေးကတော့မိသက်ရဲ့လက်နဲ့မကန်ဘူးခြေတော့လည်းမကန်ဘူးဘာသာတန်ရဆိုတော့ဟိုနားမှာစိတ်တကက်ရှိအခုတော့လက်ကန်လို့လည်းကန်လို့ကမသိဘူးခြေတော့ကန်လို့လည်းကန်လို့ကမသိဘူးဒါနဲ့အဲ့ဒီစိတ်တကက်ပတ်ထားတဲ့နားအဲ့ဒီနားလေးကိုကန်ပြီးတော့ဒကမာကြီးဆိုပြီးတော့ခေါ်လိုက်အဲ့လိုခေါ်လိုက်တော့မှဓမ္မကြီးကအာခိုင်နာလေလက်ခံတော့လည်းခံလို့မရဘူးခြေတော့ခံလို့လည်းခံလို့မရဘူးစိတ်နဲ့ကပတ်သက်တဲ့နားခိုင်တော့မှဒိဋ္ဌိဘာခိုင်နာလေအကျမဟောတတိမလို့သိဘူးပေါ့နော်အဲ့ဒါဒိဋ္ဌိဘာစိတ်တယ်ဆိုရင်ဒါဥပါဒမဲမို့လားစေနကလည်းတော့မမေ့ဘူး။အဲဒီစေနကစပြီးဒီအစိုးရကရှိနေတော့ဘိသက်တယ်နော်။ဘာကိန္နာလဲဆိုပြီးတော့ဒီလိုဖြစ်သွားတယ်။အဲဒီစိုးရနဲ့စိတ်နဲ့တင်းများနေသွားရင်တော့ဘိသက်ရဲ့ဘဝကောင်းရဖို့မတွေ့ဘူးနော်။အဲကြောင့်တရားမြောင်ဆောင်ကလေးမော်တည်ပြီဆိုတော့ဘိသက်ရဲ့စေနကလည်းမစင်စားနဲ့နော်။ကိုတိုက်ကိုကအာကိုအင်ကိုရဘာဆိုဘာမှမစင်စားတော့ကိုစင်နာရမှာကခုလုခဲ့တယ်ကုစုကောင်းဒါပဲတွေးပါအဲ့လိုတွေးမှာမိသက်ရပြုံးတည်တရားနဲ့နော်အဲ့လိုပြောနေတဲ့ကကိုမွေးတော်ကဘဝညမှာရှိရတူတယ်ပြုံးနေကြတယ်ကိုတရားတော်ကဲဆိုတော့ကိုဘဝညမှာရှိရတူတယ်ပြုံးနေနေတာပြုံးနေတာဒီလိုအားလုံးကမိသက်ရငုံနေကြပြီအဲ့လိုငုံနေတဲ့အချိန်မှာကိုပြုံးနေအောင်ကြိုးစားပါဒါမှမိသက်ကိုရဲ့ဘဝကောင်းမှုနော်ရှာအဲ့လိုပြောနိုင်ဖို့ပြန်ဘာရှိရတရားရှိရအဲ့လိုဇာတိဆိုတာရတယ်နောက်ထပ်မိတ်တွေတရားတာပဲမို့လားအဲ့တော့ဇာတိဆိုတာဒီပြီးတော့ကိုယ်ရဲ့ဇရာသေတဲ့မရဏအဲ့တော့ဒီခန္ဓာကိုယ်ကြီးကိုကြီးလိုက်မယ်ဆိုရင်ဒိဋ္ဌိမီးလောင်နေတယ်ဘာဖြစ်နေလဲမီးလောင်လောဘဒေါသမောဟသုံးပါးရှိကိုတည်းရေကိုဆွေးမူတာဖြစ်တဲ့ကိုတည်းသေးတယ်ခုနလောဘရေဒေါသရေမောဟရေဆိုတော့ဒါ6မျိုးရှိသွားပြီเนาะငါးပြည့်ကျင်နေတယ်သောကပရိဒေဝဒုက္ခဒေါမနတာဥပါဒတာဆိုရင်တော့သောကလို့ခေါ်တယ်ဟိုဒီတာကိုပရိဒေဝလို့ခေါ်တယ်စိတ်ရှင်းရတာကိုတော့ဒေါမနတာကိုစင်းရရင်ဒုက္ခအတွင်းမှာတက်ပြီးတော့လောင်နေနေပါဠိတော်ကိုခေါ်တယ်။အဲ့ဒီဝိရိယနဲ့ဒိဋ္ဌိရဲ့လောဘတွေဘုလား။အာကိုယ်ကဘုမကြာတာလေးမကျင်တဲ့ဓာတ်လေးဝန်နေတာလေးကုစေတာလေးတစ်ခါကျမြေကြီးကြာရတာလေးခဏခဏကြုံရတယ်။ဒါကြောင့်လူသားတွေမှာတဲ့ဒိဋ္ဌိအဖြစ်နေပဲဆိုရင်မိလောင်နေမိလောင်တာကိုမိလောင်မှသိရင်အဲ့ဒီမိကိုပါလို့ရတယ်အခုတော့မင်းကြီးဘုမကြိုးစားမင်းနဲ့မိတော်ကြီးနဲ့ပြောနေကြတယ်ဆိုတော့ဉာဏ်ရှိတော့ကဉာဏ်မရှိတော့ဒါကြောင့်မြတ်စွာဘုရားကခုနကအမျိုးသမီးတွေအာယုံပြုတ်နေတော့เนาะတရားဟောနေကောလူဟာသောကိမာနံောနိစ္စံပိစ္ဆရိတေတတိအန္တကာရိဏံဩနတံပတိပဏကဝေတ္တနိစ္စံမြေပိစ္ဆရိတေအလျာတပြောင်ပြောဓမ္မံငင်းနေရင်ဒီတတိအဖြစ်ပါလေယေအာနောမြူတုပြောပါရဲ့နေခြင်းဒီကောလူအပင်သဘောဒီအာနန္ဒောနိတဝိနေခြင်းဒီကိဉ္စုကံပဲသဘောဒီအတ္တကာရိဏအဝိဇ္ဇာတိဟူသောအမိုက်တိုက်ဒီဩနန္ဒံသောမူရိဒီပါလေဘိကတ္တမပဲကြောင့်ပရိပန်စီပြီးကိုနာကဝေတ္တမရှံမိကြကုန်သည်နီအဲ့တော့မိလောင်နေတာကိုမိလောင်နေမှာမသိရင်အဲ့ဒါအဝိဇ္ဇာပဲမိလောင်နေမှာမသိတာကအဲ့ဒီအဝိဇ္ဇာသတ်သောတာပြီဆိုရင်နဲ့အမိုက်တကြီးလို့ဖြစ်သွားဘဝပေါင်ပိုက်ပါဘာလမို့လို့ဝိဇ္ဇာဝိဇ္ဇာမို့ရင်ဘဝပေါင်ပိုက်ပါပေါင်ပိုက်ပြီဆိုရင်ဒိဋ္ဌိရဲ့အလင်းရောက်ရှာရ
အဲ့ဒီအလဲအောင်ရဖို့ပဲဘာလို့ရစီမီထွန်းရပြီဘာစီမီလဲဆိုရင်ဝိပဿနာစီမီဘာစီမီဝိပဿနာစီမီကဲအားလုံးလဲဆိုကြရအောင်ညာဝိပဿနာဝိပဿနာဉာဏ်ဆိုတာဉာဏ်ဆိုတာဘေဟာရှိဖြစ်တယ်နီဘေဟာရှိဆွေနဲ့နိုင်ရာဆွေနဲ့နိုင်ရာမာခန္ဓာမာခန္ဓာအံစွာရှိဖြစ်တယ်ဒီမာခန္ဓာရှိဖြစ်တယ်ဒီဒေယျူမာဒေယျူမာဘုခန္ဓာဘုခန္ဓာဒေခာရှိရပါတယ်ဒီဒေခာရှိရပါတယ်မဆွေဘူရာမဆွေဘူရာဖြစ်စေမာဖြစ်စေမာမာစွာရှိရပါတယ်မာစွာရှိရပါတယ်ဝိပဿနာရှုရတဲ့ဘာတွေလဲဆိုရင်မဆွဲလမ်းဘူး။ဘာဖြစ်လို့ဆွဲလမ်းဘူး။ခုနကတကယ်မကြီးလက်ကံတော့ကံတော့ကမှမသိဘူး။နားကံတော့မှဘာကံကလဲဆိုတာအဲ့ဒါဘာဖြစ်နေလဲ။ဆွဲလမ်းနေ။အဲ့ဒီအဆွဲလမ်းနေဆိုတာဒိဋ္ဌိငါကိုဘဟုပြုပြီးတော့ဖြစ်တာ။ငါဘဝငါ့ငါသားငါသမီးငါအိမ်ငါရီငါကိုဘုံပြုတ်ပြီးတော့မိစ္ဆာရဲ့ဆွေးနွေးမှုဆိုတာဖြစ်တယ်မို့လားအဲ့ဒီငါဆိုတာပျောက်သွားအောင်ခန္ဓာငါးပါးမြင်အောင်ကြည်ဝိပဿနာဉာဏ်ဆိုတာဘယ်ဟာရှိ၍ဖြစ်တယ်ဒီဆွေးနွေးနိုင်ရာငါခန္ဓာခန္ဓာငါးပါးနော်ဆွေးနွေးနိုင်ရာငါခန္ဓာမှာဆွာရှု၍ဖြစ်တယ်ဒီရူပခန္ဓာဝိညာဉ်ခန္ဓာတရားခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာငါးပါးကိုအချို့လိုက်ဘိက္ခာရဲ့ယုတ်တရားနဲ့ယုံနံကိုမြင်ပြီဆိုရင်ငါဆွဲပြောင်းတယ်အဲ့တော့အရာအလုပ်ကိုပေါင်းချလို့နော်ခန္ဓာငါးပါးပေါင်းချလို့ဘယ်လိုပုံကိုယ်လိုတတ်တယ်မှာလို့ဒီလိုထင်နေတာကိုဒါဆိုဒိဋ္ဌိတစ်ခုစီချိုးခွဲလိုက်ရင်အဲ့ဒီငါဆိုတဲ့အမြင်ပြောက်သွားတယ်ဩအဲ့ဒီဆိုတာအမိုးရိအကာရိနော်အမိုးရိအကာရိအခင်းတွေအုတ်တွေသဲတွေကြောက်တွေပေါင်းချလို့ဒါတိမ်လို့ခေါ်တာဟုတ်လားအဲ့ဒါကိုအမှုတ္တရှာအကတ္တရှာတေတ္တရှာပုတ္တရှာအဲ့ဒီလိုဖြိုခွဲလိုက်ရင်အိဆိုတာရှိနေလားရှိပါဘူးဒီနေ့မှာပဲတဲ့ခန္ဓာကိုယ်ကြီးကိုလည်းဉာဏ်နဲ့သိလိုက်တဲ့အခါမှာဟောဒါကတော့ယုတ်တရားဒါကတော့နန္ဒရားယုတ်တရားကိုကြည့်လိုက်ရင်ဒါကတော့ပထဝီဒါကတော့အာဘောအဲ့ဒီလိုပဲတဲ့အခုစီဉာဏ်ခွဲခြားစိတ်ဖြာတတ်ရင်ငါဆိုတဲ့အမြင်ပြောက်တယ်ငါဆိုရဲအမြင်ပြောက်ရင်ဒီငါကိုဘဟုပြုပြီးတော့ဖြစ်လာတဲ့ငါတာငါသမီးငါပစ္စည်းငါဥစ္စာဆိုရဲအဲ့ဒီအစွဲဟာမလာတော့ဘူးအဲကြောင့်ဝိပဿနာအထွတ်တယ်ဆိုတာမဆွဲနိုင်ဘူးအဲ့တော့ဉာဏ်နဲ့ကြည့်ရတယ်ဘာမြင်ဖို့လဲဆိုရင်ယုတ်နဲ့ဒီဖို့ဒီယုတ်ရနာရီယာတွေကယံကင်းစီသမှုရိယဓမ္မသဗ္ဗနာဒီလိုရတယ်ဖြစ်ပြီးရပါလေပြက်သွားတယ်အဲ့ဒီအချက်လေးကိုဉာဏ်နဲ့အခါမှာငါဆွဲပြောက်တယ်အဲ့ကြောင့်ဝိပဿနာဆိုတာဘဝအနည်းရောက်ပဲ။အဲ့ကြောင့်မြတ်စွာဘုရားကမေကောတုံသောကိမာနန္ဒောနေသပစ္စရိပေတတိအတ္တကရိဏောဩဒတပရိပန္နကဝေတယနေသမြေပစ္စတိတေရယတရောမြောလမဝေတိတိတတိဖြစ်ပါလေ။ဟာတောမြူတုပြောခဝေတိတိကောတုအပေတဘောတိအတ္တကရိဏဝိသံတိဟုသောအမိုက်တိုက်သည်ဩနတံအလွန်မှုဖြင့်ဒီပါလေဂိကတ္တမအပင်ကြောင့်ဗရိမစီမိကိုဗရိမဝိပဒနာတိဟုသောစီမိကိုနဂဝိတ္တမရှာမိကြကုန်တည်းဗရိမဝိပဒနာတိဟုသောစီမိကိုဂဝိတ္တရှာမိကြအိတိဟိတဘဂဝံဘုန်းတော်မတ်တဲ့ခင်ဗျာရှင်ကိုယ်တော်မြတ်သည်ကတိတင်းသောစွာမတွေ့မကြတော်မူလိုက်ပါပေသတည်အဲ့တော့ဒီတရားလေးဆုံးတဲ့အခါမှာခုနကတောက်စားမူရင်နေတဲ့အမျိုးသမီးတွေနော်အဲ့ဒီအမျိုးသမီးတွေကဒါကတော့ဘုရားရှင်ရောက်နေတာပဲဆိုပြီးတော့တတိလေးရပါတော့မြတ်စွာဘုရားကဒီတရားလေးဟောဒီတရားလေးဟောတဲ့နေ့ပဲဒီတရားလေးဆုံးတော့အဲ့ဒီအမျိုးသမီးတွေသောတာပန်ဖြစ်သွားကြတယ်အဲ့ဒါမစွရဲဆန်းဆောင်မှုကြောင့်ဖြစ်တာဝိသကရဲ့ဆန်းဆောင်မှုကြောင့်ဒါကြောင့်ဝိသကလေးရိုးရိုးအလိုရှင်မဟုတ်ဘူး
သာသနာပြုလို့ရှင်တရားမြတ်စွာဘုရားနဲ့သွားတွေ့အဲ့လိုဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရှောက်ရှင်ဘုရားတပည့်တော်အလှူတစ်ခုလှုပ်ရှင်တယ်ဗျာတဲ့ဘာလို့ရလဲကောင်းတယ်အဲ့တော့မြတ်စွာဘုရားကဝိပါကရေးတဲ့ဈေးရှိပြီမြင်တကယ်တန်တာများတဲ့အခါမှာမလုံလောက်ဘူးဖြင့်ဒါကြောင့်ကြောက်ဆော့ပြီးတော့လူဒါနဲ့ဝိတာခာတိကြောင်းဆောက်လို့ဆိုပြီးတော့မြေွက်ွဲကိုယ်ကလေးကောင်းတယ်ကြောင်းဆောက်ကိုယ်ကလေးကောင်းတယ်ကြောင်းမြေချောင်းဝင်ခြင်းပါတယ်ကိုယ်ကလေးကောင်းတယ်ဆွေးဆွေးပေါင်း29ကလေးကိုညခန်းပြီးတော့အာနာတော်ကြီးကိုယူလိုက်တယ်အဲ့လိုတွေ့ပြီးတော့အဲ့ဒီကြောင်းတဲ့ဤကိုကြည့်စိတ်ထဲမှာပီတိဖြစ်သွားအဲ့ဒီပီတိကြောင့်လေးတဲ့ဝိတာခာဥဒ္ဓံကျူးရဲ့ကရယံဘတရတ္တမသူရမတိကဒိဗေနဝိဟာရတဏ္ဍတ္တမိတေကဘောမစပူရိတော်အာဟာရိဘောဓနာဓဏသံအနုဘောကရပေသောကမ္မတတ္တမိပေလူယပဟန္တိဣတိဟိတောမစံလယေတေကဘောအကျံတိပူရိတော်ဝတ္တံအောင်မြင်ခဲ့ပြီတကအာဟာရိစီဝရဓမ္မတေငါဟလူကရပေသောကမ္မတတ္တမိပေလူယပဟန္တိအဟံတိဝိယတတနာကြောင့်အတူကိုကထပေသောကမ္မတတ္တမိပေသူရပဟန္တိအဟံတိပေသစ္စတနာစေအတူကထပေသောကမ္မတတ္တမိပေသူရပဟန္တိဣတိဤသမချင်းမယေတင်ကဘောတံတိပုရိတော်ဝတ္တအောင်မြင်ခဲ့လေပြီတကဣတိဤသဝိတံကံဝိတကံမြရတဲ့ကြောင့်မာကြီးသည်ဘုဒ္ဓံတိကောင်းစွာမဲ့တွေကျူရင်တော်မူခဲ့ပါပေသတည်အာဒါကြောင့်နောက်မှဒီဝိတာကဆိုပြီးတော့အဲ့ဒီအချိန်ကဆက်ပြန်ပြီးတော့နာမည်ကျော်ကြားသွားအဲ့လိုကျော်ကြားတော့မြတ်စွာဘုရားကသူ့ကိုဧကတည်းဝဲပေးခြင်းဘာဧကတည်းလဲဆိုရင်အလူရှင်အမျိုးသမီးတို့တွင်အသာဆုံးဆိုတဲ့ဧကတည်းအဲ့ဒါလေးနဲ့ကျောင်းပါရဝိတာခာရဲ့ဘဝပုံလေးပါပဲဒါလေးကိုကြည့်ပြီးတော့ကုသိုလ်ကောင်းမှုလုပ်ပြီးရင်အမေးရမကြမကြဆဲစားစေနာအပြင်ပြောရင်အပရစေနာဘေးတဲ့ပါစေနာအပရစေနာအဲ့တော့အကြောင်းကောင်းလို့အကျိုးကောင်းတာအကြောင်းမကောင်းရင်အကျိုးမကောင်းဘူးဝိတာခာချမ်းသာတဲ့ဒါနာကောင်းမှုကြောင့်အသက်ရှိတဲ့ယောဂကင်းတဲ့သီလကောင်းမှုကြောင့်အချမ်းရမ်းများတယ်ဧတံမေစီယံရှိခဲ့လို့ယုတ်ရည်လာတဲ့အကျွဲ့ပြန်နေဒေါသအာကတာရှိခဲ့တယ်။ကျောင်းမာဒီဝိကတာဆိုပြီးတော့ဧတရေပေါ်ရဖြစ်လာတယ်။အဲ့ဒါမကြောင့်ကမ္ဘာမသိမှုကာလမှာတော့ပါရမီ7ပါးကိုရှိရှိခဲ့လို့ဒါကြောင့်မြတ်စွာဘုရားကသူ့ကိုဧတရေဝဲပြီးခဲ့တာနော်။ဘေကဝေနာယိတတော်မြတ်ခြေတာရန်တို့ဒါတိငါမရရှင်ကိုရောမြတ်ရဲ့သာနာတော်မှာဒါဠိကဏ္ဍအမျိုးဒါနာကိုဝိတုကြကုန်သောဥပါတိကဏ္ဍအမျိုးသမီးတို့တွင်မိဂရမတံမိဂရတတိယမိခင်ဖြစ်သောယရိတယယိတဝိတကအကျဉ်ဝိတကတိအတ္တိရှိရဲ့ဧတံဣတဝိတကဤဝိတကတိအကံအကံမြေဆုံးတဆုံးဖြစ်ပါ၏ဣတိဤသံဘဂဝါဘုဒ္ဓကြောင့်မတခင်မြတ်ရှင်ကိုယ်တော်မြတ်သည်ကရိတိကောသံမဲ့တွင်တော်မူခဲ့ပါပေတည်းသည်ဒီကနေ့ဟောကြားတော့ရောမဏိဝိသကဆိုတဲ့တရားဤမှာလည်းဒီကိုချုပ်ပါပြီ